တကာဒီမှာလည်းဒီမှာအများသောအဖြစ်တရားထုတ်ကြတဲ့သူတွေဆိုတာအရင်လည်းပဲတွေ့ဘူးလို့ပြောဘူးလို့မှတ်မိပါတယ်နော်အဲ့တော့တရားကိုအမြဲတမ်းအားထုတ်နေရမှာဒီလောက်ကပြီးသွားတယ်လို့မရှိဘူးနေ့တိုင်းအားထုတ်နေရမှာကိုယ့်ဘဝမှာဖြစ်နေတဲ့လောကဓာတ်တရားတွေအကုန်လုံးကိုတရားတတိနဲ့ကြည်ပြီးတော့နေသွားရမှာနော်အဲ့တော့ဒီနေ့ပြောခြင်းတဲ့လောကဓာတ်တရားတစ်ခုလောကဓာတ်ဆိုတော့အကောင်းလဲလောကဓာတ်ပဲနော်အဆိုးလဲလောကဓာတ်ပဲများသောအဖြစ်တော့အဆိုးကိုလောကဓာတ်လို့ပြောကြတာများတယ်အကောင်းနဲ့ဂျုံတဲ့ခါကျတော့ငါမှလောကဒါနေနဲ့ဂျုံနေရပါတယ်လို့မပြောကြဘူးမထင်ဘူးအကောင်းကလောကဒါလို့နော်ဒါပေမဲ့ဒီနေ့ပြောခြင်းတဲ့လောကဒါကအဆိုးလောကဒါဖြစ်ပါတယ်နော်အဲ့တော့ဘုရားမှာတွေ့နေဂျုံနေရတာတွေကအဆိုးတွေတော်တော်များပါတယ်နော်အဲ့ဒါကိုသတိနဲ့ဉာဏ်နဲ့ကြည့်ပြီးတော့သိပြီးတော့နေတတ်မယ်ဆိုရင်တော့အဲ့ဒီအဆိုးတွေရဲ့ဒဏ်ချက်ကိုခံရတာတက်တာပဲလို့နော်အဲ့တော့ဒီနေ့ပြောခြင်းတဲ့လောကဒါကလောကဒါ၈ပါးတည်းကရတော့အရတော့ဆိုတဲ့လောကဓာတ်တရားပါနော်အဲ့တော့အပေါင်းဖော်အချွေရန်ရှိခြင်းနဲ့အပေါင်းဖော်အချွေရန်မရှိခြင်းတဲ့နော်ဒီအကြောင်းအရာကိုလည်းအရင်လည်းပဲခဏခဏပြောဦးတယ်နောင်ခါမှအခုလည်းကြုံနေရပါပြီနော်နောင်တစ်ခေတ်မှလူတွေတွေ့တွေ့ကြုံရမယ့်ဒုက္ခတွေထဲမှာအကြီးဆုံးဒုက္ခကဘာဖြစ်မလဲဆိုတော့အပေါင်းဖော်မရှိခြင်းတဲ့နော်အချွေရန်မရှိခြင်းလူတွေကကြာလင်များလာနေတာလောကကြီးမှာเนาะလူဥယျာဉ်များလာတဲ့လောက်လူတွေကပို့ပြီးတော့အဖော်မဲ့တယ်လို့ဖြစ်လာတယ်အပျော်ပါးတွေလည်းပဲအခုခင်မှာအင်မတန်များလာတယ်အဲ့ဒီအပျော်ပါးတွေများလာတဲ့လောက်အဖော်လည်းပို့ပြီးတော့မဲ့လာတယ်အဲ့လိုတွေ့ရတယ်เนาะအနောက်နိုင်ငံမှာတော့ဒီလိုအခက်အခဲတွေကိုသူတို့တွေ့ကြုံနေကြတာတော်တော်လေးကြာနေပါပြီအဲ့ဒီအနောက်နိုင်ငံကပညာရှင်တချို့ကလည်းပဲဒီဒုက္ခဒီအခက်အခဲကိုဘယ်လိုဖြေရှင်းရမလဲဆိုတာသူတို့ကသူတို့နီးလန်းနေတော့ရှားပါတယ်เนาะအထက်လျောက်လဲသူတို့ပြောပြတဲ့နီလန်းတွေဟာကောင်းလဲကောင်းပါတယ်သို့တော့ပြည့်စုံတယ်လို့တော့မရှိဘူးเนาะဘယ်တော့မှမပြည့်စုံဘူးကောင်းပါတယ်သူတို့စီကလည်းနီးယူရမှာเนาะအဲ့တော့ဘုန်းဘုန်းငယ်ငယ်တုန်းကဖတ်ဘူးတယ်စာအုပ်လေးတစ်ခုတောက်ရှိတယ်စာအုပ်နာမည်က My Crowded Loneliness เนาะတခါတော့အဲ့ဒီအကြောင်းလေးနည်းနည်းတော့ပြောဦးပါတယ်เนาะ My Crowded Loneliness My Loneliness လို့ပြောတာမဟုတ်ဘူးเนาะအတိတ်ပဲမတူဘူးmy loneliness ဆိုတော့ဆိုရင်အတိပ္ပေကငါရဲ့အထီးကျန်ဘဝလို့ဒီလိုအတိပ္ပေကောက်လို့ရတယ်နော် my crowded loneliness ဆိုတာကျတော့အတိပ္ပေဘယ်လိုကောက်လဲလူတွေအများကြီးကြားထဲမှာနေရပြီးမှအထီးကျန်ဖြစ်နေတဲ့ဘဝလို့အတိပ္ပေပောက်တယ်အမတန်စဉ်းစားဖို့ကောင်းတယ်နော်လူမရှိလို့အထီးကျန်ဖြစ်တာမဟုတ်ဘူးနော်ကိုယ်နားမှာဘယ်သူမှမရှိလို့အထီးကျန်ဖြစ်တာမဟုတ်ဘူးကိုယ်နားမှာလူတွေအများကြီးရှိနေပေမဲ့လည်းပဲကွာအထီးကျန်တကူတဲ့အဖော်မဲ့ဖြစ်နေတတ်ပါလေနော်အဲ့ဒါကိုတော်တော်လေးစဉ်းစားစေချင်တယ်ပြီးတော့အနောက်နိုင်ငံပညာရှင်များပြောတာကိုလည်းပဲထည့်စဉ်းစားစေချင်တယ်မြတ်စွာဘုရားဟောတဲ့တတိပဋ္ဌာန်ဤနဲ့လည်းပဲဒါကိုဘယ်လိုရင်ဆိုင်မလဲဘယ်လိုဖြေရှင်းမလဲဆိုတာကိုစဉ်းစားစေချင်တယ်လက်တွေ့နဲ့လုပ်ကြည့်စေချင်တယ်နော်အဲ့တော့အပေါင်းဖော်မဲ့ခြင်းဆိုတာကိုအင်္ဂလိပ်လိုဘယ်လိုပြောမလဲအခုနပြောသလိုပဲနော် loneliness နော်အဖော်မရှိတာSo, strange but true, you can be lonely in a crowd. No, kuna zagari ba dame. Pyo la yin do thu san ni lu tin ya me no. Lu ri a myai ja da ma ni ya be me, tin ha a phom mae de tu phit ni nai de. No. A lo gao tin nyin ne de chu le san san ni ja de. Ne ne lo jin bu ja ma ba. No, bu du phit phit a ne ne a mya a phom mae de lu a thi chan phit ni de lu myo wa jun twi ya da ba de.You can be busy and caught up in a hurry pace. တချို့လူတွေကအလုပ်သိမ့်များတယ်။အဲ့တော့ဘာမဆိုသူကခတ်တုတ်တုတ်ခတ်တုတ်တုတ်မြန်မြန်ပဲသွားတယ်။မြန်မြန်ပြောတယ်မြန်မြန်စားတယ်မြန်မြန်လှုပ်တယ်။သူ့မှာသူ့အနာကိုရောက်လာတဲ့လူတယောက်ကိုအေးအေးဆေးဆေးအာရုံပြုဖို့အဲ့ဒီလူပြောတာကိုအေးအေးဆေးဆေးစဉ်းစားဖို့အဲ့ဒီလူကိုကိုယ်စိတ်ထဲကဘာပြောကျင်တယ်ဆိုတာစဉ်းစားပြီးတော့ပြန်ပြောဖို့ရအချိန်မရှိဘူး။နော်။အဲ့တော့အခုခေတ်ကအလုပ်ကအများများလာတဲ့ခေတ်ဖြစ်တယ်။အပြောပါကလည်းအမှန်တရားတဲ့ခေတ်ဖြစ်တော့လူတွေမှာလူချင်းဆက်ဆံရေးမှာအချိန်ကယော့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 သွားနေတယ်နော်အနောက်နိုင်ငံမှာဆိုရင်မိဘနဲ့တာသမီစကားပြောချင်ရင်တနေ့မှာမိနစ်20လောက်ပဲရှိတယ်နော်အချိန်တဖြည်းဖြည်းနည်းသွားတာနော် human contact ကတဖြည်းဖြည်းတဖြည်းဖြည်းနည်းသွားနေတယ်နော်အဲ့တော့အဖော်ဆိုတာဘယ်လိုဟာမျိုးအဖော်ခေါ်မလဲလို့နော်ကိုယ်စိတ်ထဲမှာဘာတွေခံစားနေရတယ်ဆိုတာကိုသိတဲ့သူနော်ကိုယ့်ကိုကိုချင်းစာနိုင်တဲ့သူကိုယ့်ကိုနားလည်တဲ့သူ
Nalai sura lewe, agong gua suku gua nalai mac nalai lu kau ni no. Kau ye ane je di bari ba bawa ni, kau lu gua nalai mabe, nalai re lu kau ni no. Kau gua abby mending ni tu, mui bah macam cara tu. Abby mending ni tu sura di bega. Kau ye cuyin je gua, senam ye dah ni macau biar bulu masolu no. Abby macam cara tu lu biar yang bukau me. Abby macam abby cara dia, abby di di lu bongji cara dia, lu di pita dau. Ada lu melu dau. ตะคุกกูช่วยเองเจอมาริบาริชินดาวมาเอ้อกูจิ้นสาบ่อน้าเลยบ่จูซาเลยเนาะงาตุเนี่ยมาเนี่ยยังบ่เนี่ยเมียนี่มาเลยเอ้อกูจิ้นสาดัดเนาะกูสกากูติติชะชะน้าถองเนี่ยซ้นอ๋อน้าถองเลยเนาะอธิเบกูแล้วเว้ยมั่นๆกังๆกောက်เลยดิเฉ็ดดิติชะซ้นซาบ่อ่ะเนาะอพอผิดปู่อ่ะลัวเดไอ้งายัดดิตลอดมะบาเลยเนาะกูหน้ามาแทนนี่เว้ยเนี่ยกูพอหลุเปียวหลุไม่เอาอะแล้วกูเปียวได้สกากูมั่นๆกังๆ กูสรุปได้อธิเบยได้ตูก็น้าเลยมาตาตูน่ะกูเนี่ยพอขึ้นได้กูก็สึกาตะคู่ပြောတယ်ตูก็ตูโหลโหลนี่เบยกောက်တယ်เนาะกูก็ไอ้ห่ากูงาပြောกินเนี่ยอธิเบยอ่ะไอ้หลูไม่หุบป่าวูลูกเปลี่ยนชิ้นเปลี่ยนไอ้ตรงมาตะชั่วไอ้ห่าแล้วไม่เข้าตูกောက်กินเนี่ยอธิเบยไปกောက်တယ်เนาะอีกแล้วอเป็ดเสียได้อธิเบยမျိုးบ่ไอ้ห่าမျိုးกောက်ตัดได้ส่วนไอ้หลูเนี่ยก็อพอไม่ขึ้นได้กูเนาะไอ้หลูตะไอ้เนี่ยมาอดุดุเปนนี
ဘာဖြစ်လို့လဲဆိုတော့ဒီနားလဲတယ်ဆိုတဲ့ကိစ္စဟာရခိုင်နှုန်းပြီဘယ်တော့မှမဖြစ်နိုင်ဘူးနော်ဒီဘာဖြစ်လို့လဲဆိုတော့ဒီနားလဲတယ်ဆိုတဲ့ကိစ္စဟာရခိုင်နှုန်းပြီဘယ်တော့မှမဖြစ်နိုင်ဘူးနော်တိုးတော့တူအောက်တစ်ဆင့်နှိပ်ပြီးတော့ပြောရမယ်ဆိုရင်နားလဲခြင်းစိတ်ရှိတယ်နားလဲဖို့ကြိုးစားတယ်အဲ့ဒါကအတတ်နိုင်ဆုံးလို့ရမယ်ကိစ္စပဲနော်ငါတော့နားတော့မလဲသေးဘူးတိုးတော
Kalau kena aku jin ti berotai ni bimelebe, sechin dia aku dia nama lelusin, dia aku dia mati bulu bioluya. No, tu gula ngah mati, ngah gula tu mati. Di mati dia lu ni aku apa pun malah, macam ni aku, no. So ngah uti mah, ngah ni apa pun me, no. Ngah uti mah sura, ngah belu kanza ni ada sura aku bati mah, no. Feeling aku bati senza mah. Kuye di intellectual pun dia dua kau usaha aku tu yang meyau, no. Uma binyasin dia aku dua. Sebarok physics penyiasin, nanti aku math penyiasin sebarok. Tuh ni aku pada yakin le, nenek rosak sama si ni rok. Dia aku math ajaran beliau, dia aku physics ajaran beliau. Tapi tuh ni aku paham sih. No, bahi lon suro. Eh aku objective sih de, no. Kau bawa ni, kau kanzajen ni, dek. Abi wasa sama masih deh. Tuh dah lepas itu aku di physics kau dah mudah, nanti aku math kau dah mudah lu. Tuh ni aku penyiasin, cincin penyiasin dah mudah le sesama ni rok sih. No. Kami ada lawan yang belum lawan bu. Tuh mah, wanita yang kalah sih mana? Betul pih pih dekat lihat wanita deh. Tapi era aku hanya pembelian jadi, ngah wanita lumiti siapa? Lumiti dua yang ngah objeknya ni dulu tim. Era hanya ni ada. Lulu dan tu dekat mah, wanita yang muiya ni, pihonya yang muiya muiya ni, halup belian deh. Halup belian ni ada, tapi lumiti sedap. Kau lumiti awak ni ada. Aduh lupa, jauh dah sih me, angin dah sih me. Tapi cukup lu kira kisah itu mah, ku aku berbiang bro, siapa ada kisah yang sih sih jenis sih me, mah orang yang dari baris sih jenis sih me, no. Aduh lupa, ku sejuta mah angin dah soin dah jauh dah, wonder dah. Dari ku, mati dah tu, nama leh tu, ku jemah sana ni lu. Aduh lu ne, apa omshen? Aduh tu pun dah ini tu ni lelu soin, dah bobro ye jibah. So you feel isolated. Isolated sura kin kwa le la. Detached from people. Lu ri ne sasat mu mishi bu, no. Uncomfortable in being alone. Tiao the phin na wo le be, ne khan na khet ne le, no. Sait the ma ne ne. And painful in facing yourself. Pero ko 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 byan bro, yin san ya da ko wa wo be. Nenek kahkeh deh, no. Dahmiu tercurah kanzabu maba. Di pemuan ni deh, ludiak ajau. Ini nenek biar gula utah biar je lah, no. Kalau Amerika mah tu gila ba. Tujuh pihon di bawah na, tujuh nengah mah bo pihon deh. Aku lor yang rumah lebe, tapi bi nene bo mian lah rau, di thami deh, no. Aiy, dekam aiy dia bo. Tuha pemuan ujang ujau lah, no. Tuh pertama mejiro, apa lo ujang ujau lah, lelu mejiro.
तू ऐ में बियो लो आरे तू पता माँ उसमें बियो रे अच्छे कहे रहा है ऐ में बियो लो आरे तो जाऊँ वो लालू सिंह पुण्य रे ऐ बियो रे निम्न बियो में लालू आरे यारो यार बारे सही को निंचा आऊँ लो डालू सिंह ऐ बियो बारे ऐ में बियो रे दुआ सही में निंचा लो बार तू सही तो माँ तो कारी म्याने तू सही का लो शाम तो म्याने एजिटेशन तो म्याने नो अड्वेरी तू या लो मैं आओ रो ऐसी ने भी मिले वे ऐ लो में बियो रो तू बियो बियो रे या बारे नो सही को निंचा आऊँ लो लो या है ऐ लो ले या बारे ऐरा ने तू बहुआ जाऊँ ने मेजी रो तू अमुया बियो सुवासा ने ने aggressive ဖြစ်တဲ့ အမူအရ မျိုး နည်းနည်း ကြမ်းတမ်း တဲ့ အမူအရ မျိုး ရှိ နေ တာ ကို တွေ့ ရ တယ် မကျေနပ် မှု တွေ တော်တော် များ နေ တာ တွေ့ ရ တယ် ဒါ နဲ့ သူ့ ကို ပထမ တော့ သတိပဋ္ဌာန် တရား အခြေ ခံ အားထုတ် ဖို့ ပေး လိုက် တယ် ဈဉ္ဉံ ရှောင်း ရင်း နဲ့ ဘယ်လို အားထုတ် ရမလဲ နော် ဒါ တွေ လည်း အရင် လည်း ပြော ဦး ပါတယ် ထိုင် နေ ရင်း နဲ့ ဘယ်လို အားထုတ် ရမလဲ စား တောင့် နေ ရင်း နဲ့ ဘယ်လို အားထုတ် ရမလဲ ဆို တာ သူ့ ကို ပြော ပြ တယ် အခြေ ခံ လေး ပြီး တော့ ဒီ အပြင် မေတ္တာ ပွား ပါ လို့ လည်း ပဲ သူ့ ကို မေတ္တာ ပွား နည်း လေး ပါ ပြော ပြ လိုက် ပါ တယ် နော် နောက် တစ် နေ့ ကျ တော့ သူ တွေ့ ဖို့ ရ အချိန် ပေး ထား တဲ့ အချိန် မှာ သူ ရောက် လာ တယ် ကျော်လာတော့သူ့အမေးကြည့်တယ်ဘယ်နဲ့တော့တရားထုတ်ရတာအစဉ်ပြေးရလားဆိုတော့ဈဉ္ဉံလျှောက်ရတာတော့နည်းနည်းလေးသူမှတ်လို့ရပါတယ်တဲ့ထိုင်နေတဲ့အချိန်မှာတော့သူနည်းနည်းမှတ်ရတာခက်တယ်တဲ့နော်စိတ်ကတိတ်မငြိမ်တဲ့သူဆိုတော့ထိုင်နေတဲ့အချိန်မှာဘယ်ရောက်နေမှမသိစိတ်ကတိတ်ပြန်လို့နေနော်ပြီးတော့သူကြည့်ရတာနည်းနည်းလေးတိုင်းမိုင်းတဲ့အမူအရာလည်းရှိတယ်နောက်မှတိရတာဒီတကမာကြီးကမွေးကြီးစေ
ตุ๊ดหมองนมฤโหกิยุไม่ใส่နိုင်ဘူးတဲ့เนาะအဲ့တော့သူဟာအဖေရဲ့မေတ္တာလည်းမရဘူးအမေမေတ္တာလည်းမရဘူးပြီးတော့အမေဟာဂိယုဆိုင်မယ်ဆိုဆိုင်နိုင်ပါလျက်နဲ့လည်းပဲတခါတလေသူဟာသူပြောသလိုတတ်တာသလိုပဲနေတယ်တဲ့အဲ့တော့ဒီကလေးတွေကငယ်ငယ်လေးတွေကဟိုရောက်ဒီရောက်ဖြစ်သွားတယ်เนาะသူတို့ဘဝကသူတို့အင်မတန်ခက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 ်ကြမ်းကြမ်းတန်းတန်းရုန်းကန်ရနေသူဟာသူကြောင်းနေပါလေနေပြီ
ဆိုတော့ဒီကနေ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 ့
ကိုယ်ပုံမလင်းလင်းပြောမယ်နော်လို့လူဆိုတာကိုယ့်ကိုယ်အချစ်ဆုံးလို့ဘုရားဟောလဲရှိတယ်ကြားလဲကြားဘူးလေလို့နော်စာရိပုတ္တမလည်းစာရိပုတ္တမလည်းဖတ်ဘူးလေလို့ကိုယ့်အကူလည်းပဲဒီလိုပဲခံစားရတယ်လို့နော်အဲ့တော့ဒီလောက်တော်တော်လေးများတဲ့လောကကြီးထဲမှာတယောက်ကိုယ်မှမချစ်ဘူးဆိုတာကိုတော့လို့ဒီတစ်ခါကြားဘူးတာပထမဦးဆုံးပါပဲအပြစ်တင်တယ်လို့တော့မထင်ပါနဲ့နော်လို့တကယ်အံ့ဩလို့ပါနော်အဲ့
ตุ๊ตังเงินเนี่ยขวยเด้ตุ๊ขวยแล้วบ่ฮู้เนาะตุ๊โกบันขวยแล้วบ่ရှိဘူးจောင်းแล้วบ่ရှိဘူးบ่มาบ่ရှိဘူးตุ๊ตุ๊เนี่ยอตุตุไอ้เต็มมาสัตว์ตุงาบ่รอနေเด้เนาะไอ้นี่งาနေเด้อพอเนี่ยขวยนี่ตะกองเด้ขวยน่ะแม้แล้ววูฟเด้เนาะไอ้นี่ขวยนี่တော့ตุฉิดเด้ดิขวยนี่กระซ้ายอย่างตุเปียวเด้เนาะอะร่อตะลอกะลงมากูกูแล้วบ่ฉิดบุตะชาบดุก็มาแล้วบ่ฉิดบุเนาะฉิดเสียซะโลดิขวยนี่ตะกองแม
chicken to go to Pinimale. Well, the Nazi account, Leluno. Damn, do not chap your line.
အဲ့ဒီမှာအရက်တယောက်တော်တော်ကြိုးစားအထုတ်ပါတယ်နော်ငါးလာလောက်၆လာလောက်သူကြိုးစားအထုတ်တဲ့နောက်မှာသူအရက်တွေမွေးရေးစေးွားတွေအိတ်စေးတွေအကုန်ပြတ်သွားတယ်နော်သူငင်းငင်းချမ်းချမ်းအိတ်ပျော်လာတယ်သူစိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတယ်နော်အဲ့တော့ကိုယ်စိတ်ထဲမှာကြည်လင်မှုအေးချမ်းမှုရှိလာတဲ့အတွက်ကြောင့်ဘယ်လိုဖြစ်လာလဲဆိုတော့သူအမေအကြောင်းကိုပြန်တွေ့တဲ့အခါအမေတို့တနာလာတယ်
ကျွန်တော်တို့ကတော့ဒီလိုမျိုးပဲဒီကလေးတွေကိုသိခရီးမဆိုင်နိုင်ခဲ့ဘူးเนาะအဲ့တော့အမေစိတ်ထဲမှာဘယ်လိုများခံစားခဲ့ရမလဲဆိုတာတွေးပြီးတော့သူနည်းနည်းကိုချင်းစားပြီးတော့တနာသွားတယ်အဲ့ဒီနောက်မှာအမေကတယ်လီဖုန်းဆင်သူအေးအေးစီးစကားပြန်ပြောတယ်နောက်တော့အဲ့ဒီအမေနဲ့လည်းအတွေ့ခံတယ်အရင်တော့ဆိုလုံးဝအတွေ့မခံဘူးဘယ်လောက်ထိအောင်ဆိုးလဲဆိုရင်သူ့အမေကသူ့စီလာခြင်းတာเนาะအမေကြီးခ
the Mia Lowell Lam Cow. Below Tim Bullis Road. A me lag in it, Bay Bridge born in Conchabra Gog with the Lamel. Milanet. No? Do me a dozy line, do go to that day, Blamar. At the Low Tion, do ye Kanzajaga, no? Najinida, Pintan, no? A good or any meal to the Nala, eh? Do me as a gabulo, Saint Birka Jaro, do you go to a chain shallow there? Do you so the nature chain do Lumiao? Do my mound, they all let you out. And I let do me any mound, but money less at all. Washington money, two baloney letters of Matibu, Ella. Some you last of me. The name of the car out of Christmas to Varujano, do that day. Baloney, the money is to Matibu. Balo King Wallace or Chibuya, no? Adelo, Drew, now Nangaya, lifestyle, Dilu Pilar, no? Google Mabi Malavan and then Elu Pilar in that, two yard. Now, my TV people, Bizum, Biojima. ဒီကိစ္စကိုပုံပေါ်တန်တဘောမထားဘူးလေးလေးနဲ့စဉ်းစားဝယ်နော်အဲ့တော့ခုနကလို့သူ့စိတ်ထဲမှာတရားထုတ်လို့နည်းနည်းငြင်းချမ်းမှုရှိလာတဲ့ခါကျတော့သူတနာထက်လာတယ်သူချစ်တက်လာတယ်သူကိုကျင်းစာတက်လာတယ်နော်အဲ့တော့သူ့စိတ်ထဲမှာအဲ့လိုဖြစ်တဲ့နေကိုပဲသူ့ရဲ့လုံးလေးနဲ့စကတက်တာလာတယ်နော်သူ့တငယ်ချင်းတွေသူပို့ချစ်လာတယ်သူ့တငယ်ချင်းတွေထဲမှာလည်းတော်တော်များများမွေးရေးဆွေးဆွဲတယ်နော်အဲ့တ
ပြီးတော့ပို့ပြီးတော့တယောက်ဟိုနားလေလာတယ်ခွန့်လွန်နေလာတယ်ယင်းနီးလာတယ်နော်ဒီလိုနဲ့ပဲ loneliness ကတက်တက်လာတယ်နော်အဲ့တော့ပြောချင်တာကတချို့လူတွေကကိုယ့်ကိုယ်ကိုတောင်းမှမချစ်ဘူးတဲ့အဲ့ဒါတကယ်ရှိပါတယ်နော်ကိုယ့်အကြောင်းကိုမေ့ထားခြင်းတဲ့လူတွေ you may even hate yourself ကိုယ့်ကိုယ်ကိုမုန်းတဲ့လူတောင်ရှိတယ်တဲ့ဘာဖြစ်လို့လဲဆိုတော့စဉ်းစားဖို့ရနော်များသောအားဖြင့်ကိုယ့်ကိုယ်ကိုမုန်းတယ်ဆိုတာကကိုယ့်ဘဝကိုကိုမကျေနပ်တာပဲကိုယ့်ကိုယ်တိုင်ကမသိတော့တာတွေမှားနေတာတွေလောက်ထားတဲ့လူကကိုယ့်ကိုယ်ကိုပို့ပြတော့မကျေနပ်မှုဖြစ်တယ်ကိုယ့်ကိုယ်ကိုမချစ်ဘူးသူတစ်ပါးကိုလည်းမချစ်ရင်လည်းပဲဒီလိုပဲဖြစ်တတ်တာပဲเนาะအဲ့တော့ you may even hate yourself and find you are poor company တဲ့เนาะ poor company ဆိုတာကသူတစ်ပါးနဲ့တွေ့ရတဲ့ကံမှာကိုကသူ့အတွက်အဖော်ကောင်းမဖြစ်ဘူးမိတ်ဆွေမဖြစ်ဘူးเนาะတချို့လူတွေကအဲ့လိုပဲသူတစ်ပါးကိုရင်းနှီးနှီးပွန့်ပွန့်လင်းလင်းမပြောဆိုတတ်ဘူးမဆက်ဆံတတ်ဘူးမဆက်ဆံခြင်းဘူးเนาะမယုံကြည်ဘူးစိတ်မချဘူးအဲ့လိုလည်းဖြစ်တတ်တယ်အဲ့လိုဖြစ်တဲ့လူတချို့ဒီရန်ကုန်မှာရှိလို့သူတို့ရဲ့ဘဝကိုတည်ချင်လိမ့်လာကြည့်တဲ့ခါမှာသူတို့ကိုကြည့်ပဲအပြစ်တင်လို့တော့မရတာတွေ့ရတယ်နော်ဥပမာကလေးတယောက်ဆိုရင်ငငယ်လေးတည်းကသူကညီကောင်မနှမလည်းနဲတယ်မိဘကလည်းအမှုတန်းဆိုတော့သူ့အဖေကဟိုပြောင်းဒီပြောင်းခဏခဏပြောင်းရတယ်တော်ကြရင်သူ့အဖေကပြောင်းသွားပြီတော်ကြသူ့အမေကလိုက်သွားတယ်သူကဒီမှာအတော်တို့ဘာလို့စသည်ဖြစ်ပေါ်တယ်အဲ့လိုဆွေမျိုးတွေနဲ့ပဲကြံရင်ညှိခဲ့တာများတယ်နော်အဲ့ဒီအတော်တယောက်ကလည်းပဲသားသမီးတယောက်မှမရှိဘူးကျတော့သူ့မှာကစားပေါ်မရှိဘူးတရားအုပ်ထဲပဲနေရတာမများတယ်နော်အယုတ်ကလေးနဲ့ပဲကစားရတယ်နောက်ဒီလိုနဲ့ပဲသူ့မိဘတွေနောက်ကိုပြန်လိုက်သွားတဲ့ခါလည်းရှိတယ်လိုက်သွားပြီမဲ့လည်းပဲမိဘနဲ့တိတ်မယင်းနှီးဘူးကြီးလာလေးထိအောင်အထစ်အရွယ်ထိအောင်ဘူးသူ့နဲ့မှမယင်းနှီးဘူးအခုအတက်တော်တော်ကြီးနေပြီသူ့မှာတကယ်ချင်းတရားအုပ်မှမရှိဘူးနော်ဒါတွေမကဘူးသူကဘသူ့ကိုဖြစ်ဖြစ်အပြစ်သိမ့်မြင်တတ်တယ်အကောင်ပြောလို့မရှိဘူးအဲ့ဒါသူ့အမေကြီးတော့လည်းတရားလို့ပြောလဲဆိုတော့အဲ့ဒါအတော်စီကရတာပါသူ့အတော်ဟာဘသူ့ကိုမှအကောင်းမမြင်တတ်ဘူးဘသူ့မှမယုံဘူးတဲ့လူများအကြောင်းပြောလိုက်ရင်အမြင်သာအဲ့ဒီလူမကောင်းကြောင်းပဲပြောလို့ရှိတယ်နော်ကူးဆက်တာကြည့်နော်သဘောထားတွေကူးဆက်တာနော်အဲ့တော့ကလေးငယ်ငယ်လေးတွေကိုအများကိုချစ်တတ်အောင်ခင်တတ်အောင်သင်ပေးရမယ်ငယ်ငယ်လေးတွေကနော်ဥပမာကလေးအရွယ်သူချင်းချင်းဆိုရင်
Gazayame. Gazazia, you mea brogazame, Sazia, she in mea brosame, the carter electorate, Yam Shimabe. Yam Shim, she was a kissamish, Lugia, Yambro, de on, Sweeney Biame, G Biame. The two Lugia of the Lulasro, who were Jan Clean and Magazane, Eric Lydia, Sure, Mike. Macomb, Yellow that day, Yame. Quago, Imadio Tegaza. They look jolly, she didn't know. Era, a calm hobu, Gila like a jado. Luri Mabonda do, Luri Mayondo, Luri Nep, Lurina Badabro, John Triade, a semi BMU, Timacane, Mukumalone, a Lupia Dora, no? Now, so Jarro declare bloody on Pilato. Do a may appear led to bedo, my gomma, you know. Bazugo, my gomma, you know. Nay, she the Luri Machina at Jama to be on another. I don't do now to Lane Jimba. So, I let the little child, no? ดีหลูเดียวเนี่ยดีหลูเดียวหลูต้องอย่างสิเนาะดีเนี่ยเอาตุ้ยได้คําหาโหเดียวเจ้ามากองเปล่าเลยเนาะตรุอธิเบยบาลงสรุปโหลูโง่งาไม่เข็นนี่โง่งาเข็นเลยสรุปอธิเบยไม่เปล่าจริงนี่ล่ะเนาะนี่โง่งาเข็นเลยสรุปเอาเปล่าผู้เยอะโหลูโง่งเลยสรุปเอาเปล่าอ่ะผิดตัดเนาะตะคาดีหลูอ่ะโหเดียวเนี่ยตัวตื่นนอกเดียวไม่กองอย่างตัวเปล่าเลยเนาะตัวอ่ะไม่รู้เบยว่าตะบ่สู้ได้ปุ๊ดได้อัจฉะไม่กองมุอะคุณยังอยู่ได้เต็นซี้ได
ော့ဘသူနဲ့တွေ့တွေ့နောက်တရားမကောင်းကြောင်းပြောတယ်အဲ့ဒီလူတောင်းကတအိမ်ထဲမှာနေတယ်ဘလို့နေကြမှာထင်တော့တယောက်ကိုတယောက်လုံးဝမခင်ဘူးမနေလို့လည်းမဖြစ်လို့နေနေကြရတာနော်သူတို့ကြည့်ရတာတိတ်အဖော်မဲ့တာပဲနေတာတော့တအိမ်ထဲမှာ၃ယောက်လုံးနေတယ်ဘယ်မှလည်းမတော်ဘူးတနေခွင့်ဒီအိမ်မှာပဲနေတာပဲနော်အဲ့တော့သူတို့ဘာအကြောင်းမကောင်းပြောတဲ့သူကကြာလို့ရှိရင်ကိုယ်စစ်တဲ့ကကူကသူများကိုမကောင်းပြောထားမိတဲ့အတွက်ကြောင့်သူနဲ့တွေ့ရတဲ့ခါမှာရိုးရိုးသားသားလှဲ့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 ပြောလို့မရတော့ဘူးသူ့အကြောင်းငါငါမကောင်းပြောထားတယ်အခုသူနဲ့တွေ့တဲ့ခါမှာဟန်လို့ရတော့ပါနော်အဲ့တော့ကိုယ့်ဟာကိုပြန်စဉ်းစားကြည့်လူတယောက်အကြောင်းကိုမကောင်းပြောမိရင်အဲ့ဒီလူနဲ့တွေ့တဲ့ခါမှာသူ့ကိုရိုးရိုးသားသားလှဲ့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 ချစ်လို့ခင်လို့မရတော့ဘူးဟန်လို့ရပြီဟန်လို့ရရင်အဖော်မဖြစ်တော့ဘူးနော်လှဲ့လှဲ့မှုမရှိဘူးကျင်းနှံ့မှုမရှိဘူးတချို့ကြတော့လည်းပဲမိမိရဲ့အလောက်ကင်တဘာဝကိုကတယောက်ထဲလောက်တဲ့အလိုမျိုးရှိတယ်နော်ဝေးဝေးလန်လန်မှာတချို့တိတ်ပံပညာရှင်ကြီးတွေဆိုရင်အဲ့လို watch tower တို့ဘာလို့တခုခုမှာ observation tower တို့ဘာလို့မှာနေပြီးတော့ဒီဂျိုတွေနက်ခတ်တရားတွေဘာတွေတွားတွေတွားနေလာနေတော့ဒါကိုသူတို့ကတနေ့လုံးတညလုံးစောင့်ကြည့်ရတယ်နော်အဲ့ဒီ California မှာတောင်ကုန်းတစ်ခုပေါ်မှာအဲ့လိုနက်ခတ်မျိုးစင်ကြီးတစ်ခုရှိတယ်တွားကြည့်ခဲ့ဘူးတယ်ဘဟုသားဖြစ်နေနော်အဲ့ဒီနက်ခတ်မျိုးစင်ကြီးမှာနေရတဲ့လူတွေဟာအဖော်တိတ်မရှိဘူးအထူးသဖြင့်ညဘက်ကျရင်တယောက်တည်းဖြစ်နေတာတို့တော့ तू ကသူ့အလုပ်ကိုတော့ तू စိတ်ဝင်စားနေတယ်အဲ့တော့ကိုယ့်အလုပ်ကိုကိုယ်စိတ်ဝင်စားနေရင်တော့အဖော်မရှိလို့အားငယ်တဲ့သဘောကတော့တက်တာမှုရပါတယ်နော် You can feel lonely from lack of contact with others နော်အဲ့ဒါအခုနောက်လို့ပြောတာနော် तू တပားနဲ့ထိတွေ့ခွင့်ကိုမရလို့အဖော်မဲ့တယ်လို့ဖြစ်နေတတ်တယ် Being in a position of leadership for example can be a lonely experience ကိုကအကြီးအကဲခေါင်းဆောင်နေရာမှာနေရတဲ့ခါမှာနော်ကိုယ့်ရဲ့သဘောထားကလည်းပဲအောက်ကငယ်သားတွေနဲ့ရင်းနှီးနှီးမပြောဘူးမပြောချင်ဘူးနော်ရင်းနှီးနှီးပြောလိုက်ရင်ရင်းနှီးမှုကိုခွင့်ကောင်းယူပြီးတော့မယုံမသိမှမလေးစားမှနော်အယုတ်ဒီတန်သွားမှကြောက်တယ်နော်ဟိုအင်္ဂလိပ်စကားပုံတစ်ခုရှိတယ် familiarity breeds contempt နော်ကြားဘူးမှာပါနော် familiarity breeds contempt ရင်းနှီးလို့ရှိရင်လေးစားမှုမရှိတော့ဘူးနော် contempt ဆိုတော့ဘာသာပြန်ရနည်းနည်းတော့ခက်နေတာဟိုအထင်သေးတယ်လို့ပါလို့အတိတ်ပဲမျိုးလဲပေါ့ချင်ပေါ့မှာနော်အဲ့တော့တိတ်ရင်းနှီးသွားရင်လေးစားမှုမရှိဘူးဆိုတော့အဲ့လိုအယူဆရှိတယ်နော်အဲ့တော့ဒါဟာယာဒူးကြီးတဲ့လူတွေမှာအများကြီးဖြစ်တတ်ပါတယ်အများတော့အမိတ်နဲ့ဩဇာနဲ့ပဲပြောချင်တယ်တစ်ဖက်ကလူပြန်ပြောတာကိုလက်မခံဘူးပြန်မပြောနဲ့ငါပြောတဲ့အတိုင်းပဲလို့ဆိုတော့အောက်ကငယ်သားကကြောက်တဲ့အတွက်ကြောင့်ပြန်မပြောရဲတော့ပြန်မဆွေးနွေးရဲတော့ရင်းနှီးမှုလှိုက်လှဲမှုဘာမှမရှိတော့ဘူးအဲ့လိုဆိုရင်အထက်ကလူကြီးကလုံးနေဖြစ်သွားတာပဲတချို့တကာကြီးတွေတွေ့ဘူးတယ်နော်သူ့ရဲ့ပင်ကိုယ်ဇေယျကိုကတီတီကြီးနေတတ်တယ်စကားအမှန်တန်နဲတယ်နော်တားသမီးတွေနဲ့လည်းပဲတရင်နေနေပုံမှန်လင်းပြောလို့ဆိုလို့မရှိဘူးဟိုတနေ့ကပဲအဲ့ဒီမိသားစုသူတို့ခံစားချက်ကိုနည်းနည်းပြောပြလို့နားထောင်ခဲ့ရသေးတယ်နော်အဲ့တော့ကလေးက၄ယောက်လား၅ယောက်လားရှိတယ်အဲ့ဒီမှာအလုပ်ကိစ္စတစ်ခုရှိလို့ပုံစံဆောင်ရွက်တစ်ခုမှာသူတို့
ပြည့်နေရတယ်နော်ပုံစံကွက်တွေကိုဖြည့်ရတယ်အဲ့တော့တို့အားလုံးစုပြတော့ဒီပုံစံကိုဖြည့်နေတော့မှာတနေ့မှမှားသွားတယ်မှားသွားလို့သူ့သမီးကြီးကအဲ့ဒါကိုဖြတ်တယ်နော်ဖြတ်တော့စက်ကူကပေါက်သွားတယ်ပေါက်သွားတော့အဲ့ဒီသူ့ဖေကအကြီးကျယ်ဒေါသဖြစ်ပြီးတော့အော်တော့စူတော့စူတော့တာပဲနော်အဲ့တော့ကလေးတွေကငကူတွေကလည်းဒီဖေနဲ့ကဒီတည်ရင်နေနေပုံပုံလင်းလင်းပြောလေဆိုလေးမရှိဘူးအခုအဖေကဒေါသကြီးကြ
အမေလောက်တဲ့လူကလည်းဘာလို့အမှမသိတော့နော်မသိတော့ကလေးတွေနောက်ကိုလိုက်သွားတာလိုက်သွားတော့ကလေးတွေတော့တွေ့တော့အဲ့ဒီကလေးကဘယ်လိုပြောလဲဆိုတော့ထိတ်ကနေဆိုဒီလောက်ကြီးဒေါသကြီးနေရင်တဲ့ဒီအဖေနဲ့ရင်းရင်းညင်းညင်းဘယ်လိုလုပ်ပြောလို့ရတော့မလဲနော်မရင်းနှီးဘူးကလေးတွေကမငယ်တော့ငယ်တဲ့ကလေးလည်းငယ်သေးတာပေါ့လေ၄တန်း၅တန်းလောက်ရွယ်ရှိသေးတယ်ကြီးတဲ့ကလေးတွေကတက်ကတူရောက်နေပြီနော်အဖေနဲ့ဘယ်တော့မှမရင်းနှီးဘူးကလေးတွေစိတ်ထဲမှာအဖေနဲ့ရင်းနှီးခြင်းတယ် close ဖြစ်ခြင်းတယ်ဒါပေမဲ့ရင်းနှီးလို့မရအောင်เนาะအဲ့တော့အဲ့ဒီအမေကကလေးတွေကိုကြည့်ပြောတခါဒီဘက်ကသူ့ခင်ပွန်းယောက်ျားရှိတဲ့နေရာကိုပြန်လာတော့သူ့ခင်ပွန်းကသူ့ဒီဇပွဲရုံးခတ်မှာပေါ့ဇပွဲမှာအဲ့ဆာရွက်ကြီးကလည်းအဲ့ဒီနေရာပဲရှိတယ်သူကလည်းအဲ့ဒီနေရာမှာဒီတိုင်းကြီးထိုင်လို့ဘာမှမလုပ်ဘူးเนาะဘာလို့အမှမသိတော့အဲ့တော့သူ့ခင်ပွန်းကိုကြည့်ပြီးတော့ငါယောက်ျားကတော်တော်လုံးလေးဖြစ်တယ်ပါလားလို့သူ့စိတ်ထဲမှာချက်ချင်းသဘောပေါက်လိုက်တယ်ခံစားလို့ရသွားတယ်เนาะသူကဘယ်သူနဲ့မှမရင်းနှီးဘူးငါနဲ့လည်းမရင်းနှီးဘူးဒကမကြီးကပြောပြတယ်တပည့်တော်နဲ့လည်းမရင်းနှီးဘူးတဲ့ဘာမှပြောလို့မရှိဘူးတဲ့နော်တုံးမှုဆွဲဖို့ပတ်စံတော့ပေးတယ်နော်နေထိုင်မကောင်းရင်ဆရာဝန်ကြီးစီပါစီပို့ပေးတယ်တခါလေသူစိတ်ကောင်းတဲ့ခါမှာဟိုဝတိလိုက်ပို့တယ်ဒါပေမဲ့ရင်းရင်းနှီးနှီးစိတ်ထဲမှာဘာတွေခံစားနေရလဲဆိုတာဘယ်တော့မှမေးလို့မရှိဘူးပြောလို့မရှိဘူးသူဘာတွေလုပ်နေဆိုလည်းဘယ်တော့မှမပြောဘူးတဲ့နော်သူစိတ်ထဲမှာတခါလေအလုတ်ကိစ္စတွေဘာတွေအဆင်မပြေလို့တောကတွေဘာတွေများနေပေမဲ့မပြောဘူးတဲ့တရားဥထဲပဲနေတာပဲကြိတ်ပြီးတော့ခံတာပဲเนาะအဲ့တော့အဲ့ဒါတိတ်မကောင်းဘူးเนาะဒါဒီသဘောပေါက်ဖို့မတန်းလို့တယ် Some of us feel lonely because consciously or not we reject others တချို့လူတွေကသူတို့မှာအဖော်မဲ့အထီးကျန်ဖြစ်တယ်အဲ့ဒါဘာကြောင့်လဲဆိုတော့သူတို့ကိုယ်တိုင်ကသူတို့ဘာကိုပြစ်ပယ်လေးရှိတယ်เนาะတိမခံဘူးနားလဲဖို့သူတို့ကိုယ်တိုင်ကမကြိုးစားဘူးတိတ်ကနေတစ်ခုကိုအစင်မပြေဒီလူငါဖြတ်လိုက်ပြီဆက်တယ်ဖြတ်လိုက်ပြီ तू နဲ့မပြောတော့မဆက်ဆံတော့နော်အခုနပြောတဲ့တပည့်တယောက်ဆိုအဲ့လိုပဲ तू နဲ့ကြောင်းနေပဲတငယ်ချင်းတွေတယောက်ပြီးတယောက်ဆက်တယ်ဖြတ်တာနော်တချို့ကိစ္စတွေမှာလည်းဘာလို့ဆက်တယ်ဖြတ်လိုက်လဲဆိုတော့အဲ့တငယ်ချင်းကအလုတ်ကန်နေပါရင်လည်းအဆင်ပြေပြီးကြီးပွားသွားတယ်ကြီးပွားသွားတော့ तू ကတော့အဆင်ပြေပြီးကြီးပွားနေတယ်ငါတော့အဆင်မပြေဘူးမကြီးပွားဘူးဒါကြောင့် तू နဲ့ကမဆက်ဆံတော့သူစိတ်ထဲမှာကိုကနည်းနည်းဂုံတုဂုံပြိုင်စိတ်ကလေးကရှိနေတယ်နော်တော့ကိုကသူများကိုပြိုင်တဲ့ခါမှာသူများကကိုယ့်ထက်သာသွားရင်မနာလိုတဲ့စိတ်ကဖြစ်ပြီနော်မနာလိုတဲ့စိတ်ဖြစ်လာပြီဆိုရင်ကိုပဲအဲ့ဒီလူကိုလေးလေးဆက်စားရင်းနှီးနှီးပုံမှန်လည်းလင်းပြောဆိုဆက်ဆံလို့မရတော့ဘူးအဲ့လိုဆက်ဆံလို့မရတော့ဘူးဆိုရင် loneliness ကဖြစ်လာပြီနော်အဆက်အသွယ်ကဖြတ်ချင်ပြီ we cast away friendship နော်မိတ်ဆွေတွေကိုစွန့်ပစ်တယ် and companionship due toinferior feelings or the reverse သူစိတ်ထဲမှာသူ့ကိုယ်သူသိငဲတဲ့ခံစားမှုရှိတယ်เนาะအဲ့တော့ကိုယ့်ကိုယ်ကိုသိငဲတဲ့ခံစားမှုရှိတဲ့လူကလည်းပဲအများနဲ့ဆက်ဆံတဲ့ခါမှာ तू က one down လို့ဖြစ်နေတဲ့အတွက်ကြောင့်တိတ်မတွေ့ချင်ဘူးဆက်ဆံချင်ဘူး तू နဲ့တွေ့လိုက်ရင်ငါ့မှာအများနဲ့အောက်ကြည့်ကိုနေရတယ်အောက်ကပဲနေရတယ်เนาะအဲ့လိုခံစားမှုကြောင့်လည်းပဲသူတပောက်ကိုဆက်ဆံချင်တော့เนาะအဲ့တော့ကိုယ့်ကိုယ်ကိုအထင်သေးတဲ့လူကလည်းပဲအဖော်မဲ့တဲ့ခံစားမှုမျိုးဖြစ်တော့မယ်တော့တရားထုတ်လာတဲ့လူဆိုရင်တော့ဒီလိုမဖြစ်ဘူးဒီနေရာမှာဒီချက်ကိုထည့်စဉ်းစားစေချင်တာနော်ကိုကကိုတရားကိုထိတိမိမိအားထုတ်ထားတဲ့လူဟာသူ့စိတ်ထဲမှာကြည်လင်မှုအေးချမ်းမှုလေးနက်မှုရှိနေတယ်နော်သူ့ကိုယ်သူအဲ့လိုကြည်လင်အေးချမ်းနေတာကိုပဲအမတန်ကျေနပ်တယ်ဒါဟာတမှုဖြတ်လို့မရဘူးဆိုတော့သူသိတယ်လောကီဂုံနေပစ္စည်းဥစ္စာတွေဘလောက်ပဲများများဒီကြည်လင်မှုအေးချမ်းမှုနဲ့ဘလို့မှမလဲနိုင်ဘူးမနှိုင်းနှိုင်းလို့မရဘူးဆိုတာသူသိတယ်နော်တရားအထုတ်လို့အတိညာအမြတ်လေးနဲ့နေလို့ရုပ်သဘောနာမ်သဘောတွေကိုသိချသိနေတယ်နော်အနိစ္စဒုက္ခအနတ္တဆိုတဲ့သဘောတွေကိုသိချသိနေတယ်နော်အဲ့လိုသိနေတဲ့အတွက်ကြောင့်သူ့စိတ်မှာမြင့်မြတ်မှုဆိုတာရှိနေတယ်စင်ကြယ်မှုရှိနေတယ်နော်အဲ့လိုရှိနေတဲ့လူဟာသူ့ရဲ့စိတ်ဓာတ်ရဲ့လေးနဲ့မှုမြင့်မြတ်မှုစင်ကြယ်မှုကြောင့်ကိုပဲသူ့ကိုယ်သူအင်မတန်ကျေနပ်နေတယ်နော်အဲ့တော့သူများနဲ့တွေ့တဲ့အခါမှာငါဟာသူ့အောက်ကိုရောက်နေပါလားဆိုတဲ့အားငယ်စိတ်မျိုးသူ့မှာမဖြစ်ဘူးနော်တချို့ကိုယ်အတိုင်းဝိုင်းထဲမှာတတိထားကြီးတွေ့လိမ့်မယ်ပညာရည်ချင်းလည်းတိတ်မရှိလာပါဘူးပစ္စည်းဥစ္စာလည်းပဲတိတ်မရှိဘူးဒါပေမဲ့ဒီလူဟာတရားကိုကြိုးကြိုးဆဆအားထုတ်ပြီးတော့အမြဲတမ်းနေသွားတဲ့လူဖြစ်တယ်အကျင့်သီလကောင်းတယ်
ตุ๊มะเนี่ยเสร็จสรรค์ได้คำมาแล้วเว้ยตุ๊มาเตียตริกะอเมียนั้นชื่อแต่จองกုံเนี่ยไม่เสร็จสรรค์หูตุ๊ตบ้าออกที่แค่ออกเนี่ยหนาไม่หลบหูกูจิ้นสาดัดเดตนาดัดเดจินันดัดเดคุ้นลุดัดเดอโจหลูละเดตุ๊กะเปล่าเสียสุยาชื่อหลูเปล่าไม่สุยแล้วเว้ยตะเพ็ดตาหน้าเลยไหนแม้สกามิวสึกช้านตาแม้สกามิวโหเว้ยเปล่าเลยชื่อเลยสุยดีหลูโหอเมียก็วายบ่ขึ้นจ๋าเลยเลซ่าจ๋าเลยตําโบท้าเลยเนาะตะชู่สุยเอ้าตุ๊แท
အဲ့ဒါလို့လေးစားမှုခံရတယ်နော်မခံရလဲတကယ်တော့ကိစ္စမရှိဘူးကိုယ်စိတ်ထဲမှာတကယ်လေးနဲ့မှုအေးချမ်းမှုမြင့်မြတ်မှုရှိနေလို့ကိုယ်ဘဝကိုကြီးညာနေတဲ့လူဟာသူဘာနဲ့နှိုင်းပြီးတော့ငါကအောက်ကနေရတာဘာလားလို့အဲ့လိုခံစားမှုမျိုးဖြစ်ဘူးနော်အင်ဖီရီယော်တီကွန်ပလက်စ်မဖြစ်ဘူးတဲ့တဲ့ပြောရရင်နော်ဒါကြောင့် ဒီဖီလင်းမျိုးပျောက်ဖို့ဆိုတာကအမှန်တော့တခြားနည်းနဲ့ကတိတိယောက်လုံးလို့မရဘူးနော်ပစ္စည်းဥစ္စာတော့ဂုံတို့ရာထူးတို့အာဏာတို့မရှိတော့ရင်တောင်မှတရားနဲ့နေတဲ့လူဟာသူ့မှာအေးချမ်းမှုရှိနေတယ်စိတ်ဆင်းရဲမှုရှိဘူးငါကသင်ငယ်နေတယ်ဆိုတဲ့ခံစားမှုမျိုးမရှိဘူးနော်ဒီထက်တဆင့်စဉ်းစားကြည့်မယ်ဆိုရင်တရားကိုတကယ်သဘောပေါက်လာတဲ့လူဟာသူ့မှာတက်ကာယတိတိပါသွားတယ်နော်တကယ်တောတာပတ္တိမတ်တ
ตักกายะอดิฐิหาอิมตันป้าได้ไม่ใช่ดิโลเว้ဖြစ်နေတယ်เนาะกินနေတဲ့ตัวမျိုးဖြစ်နေတယ်ဒါပေမဲ့ဟိုမဲ့မရသေးရင်တော့ဒါတကယ်စိတ်မချရသေးပါဘူးเนาะတို့တော့ဘယ်လိုဖြစ်ဖြစ်เนาะတရားကိုထိထိမိအကျိုးစားအားထုတ်နေတဲ့အတွက်ကြောင့်သူ့စိတ်ထဲမှာတက်กายะอดิฐิอัตตะဆိုရဲနေတယ်အဲ့တော့ငါကသူ့ထက်ဒါတယ်သူကငါထက်ဒါတယ်သူကဘယ်လိုငါကဘယ်လိုဆိုတာအတိပဲအားလုံးကတက်กายะอดิฐิပဲငါသူတစ
loneliness อาจีเลยเลยเว้ยดาวเตชาเล็กๆเนี่ยตะบอปอกสิเนาะอะ loneliness เนี่ยอยิงกันฮะเนาะอผอมแม่อธิจารย์ผิดผู้อ่ะอยิงกันอาจารย์หิงฮะตักกายะดิฐิอัตตะซวยเนาะนอกตะคู่ด้วยไล่เนาะยะก็เลยมานะก็เลยโทษดูบาเว้ยเนาะมานะอเตจิหิงอผอมแม่ตัวเลยเนาะเนี่ยอะไรก็กုံเนี่ยเว้ยจี้ปิ๊ดแล้วเนี่ยสูนิเมซวยหิงตะชาหลูเนี่ยทะพี่ๆช่างจินน่ะเว้ยเนาะกูมากုံอเส้นตันชื่อได้หลูอ่ะ တခြားလူတွေ့တဲ့ခါမှာငါအနေနဲ့ထက်တာလေနော်အဲ့ဒါနေမိမထားနေဆိုတာလေးကိုတဲ့တဲ့အနေနဲ့ဖြစ်ဖြစ်သူပြောနေတာပဲအမြဲတမ်းပြောနေတယ်နော်သူ့အကြောင်းလေးသူကြွားလိုက်မယ်တားအကြောင်းကြွားလိုက်မယ်တမိအကြောင်းကြွားလိုက်မယ်သူခင်ပွန်းအကြောင်းကြွားလိုက်မယ်ဘသူကဘာဖြစ်စီးတွေရလာလို့ဝယ်လာလို့ဆိုတာလေးပစ္စည်းနဲ့လည်းကြွားရင်ကြွားမယ်နော်အဲ့ဒါလို့အမြဲတမ်းတယောက်နဲ့တယောက်တွေ့တဲ့ခါမှာကြွ
companionship due to inferior feelings or the reverse. ပြောမြန်ဆိုတာက superior feeling ပဲเนาะအဲ့တော့ inferior feeling ကြောင့်လည်းပဲ loneliness ဖြစ်တယ်เนาะငါကအောက်ကျနောက်ကျဖြစ်နေတယ်ဆိုတဲ့ခံစားချက်ကြောင့်ရင်းနှီးလို့မရဘူးအဖော်မဲ့တယ်လို့ဖြစ်တယ်လို့ငါတို့ကအထက်တန်းစားပါဆိုတဲ့စိတ်ဝင်နေလည်းပဲရင်းနှီးလို့မရဘူးအဖော်မဲ့ဥမှာပဲဒီနှစ်ခုစလုံးမကောင်းဘူးเนาะအဲ့တော့ snobbishness အဲ့ဒါခုနဟို superior feeling တဘောမျိုးပဲ snobbish ဆိုတာနေရာကကိုကိုကိုသူများထက်တာတယ်လို့ကြီးထင်းတယ်ဒါကိုပဲအမြဲတမ်းအသာယူပြီးတော့ပြောနေတယ်ကြွားနေတယ်နောက်တစ်ချက်က loneliness may be caused by personal problems or hang ups နော်အဲ့တော့ကို့မှာအခက်အခဲတွေဒုက္ခတွေပြဿနာတွေရှိနေတယ်အဲ့ဒါတွေကိုလူမသိစေချင်ဘူးနော်တချို့ဆိုအိမ်မှာအိမ်တော်ကြီးနဲ့အဆင်မပြေတာလို့ဘာလို့ရှိရင်ရှိမယ်နော်တချို့ကလေးတွေဆိုရင်တို့ဆောင်ဝဲတွေဘာတွေမှအမှတ်တို့ဘာလို့နည်းနည်းနည်းနေလဲဆိုရင်အမှတ်ကောင်းကောင်းရတဲ့တကယ်ကြီးကိုသူရှောင်တော့တာဒါကိုတူရီသားတွေကိုသားသမီးတွေထဲမှာတခြားစဉ်းစားကြည့်နော်သူတို့အဲ့လိုဖြစ်တာတွေ့ရတယ်အရင်တုန်းကတငယ်ချင်းချင်းအမတန်ခင်တယ်ဆယ်တန်းဆောင်ငွက်ဖြစ်တယ်တယောက်က5ဒီလောက်6ဒီလောက်ရသွားတယ်နောက်တယောက်က2ဒီလောက်ရတယ်အဲ့ဒီနှစ်ယောက်ကမပေါင်းတော့ဘူးနော်တငယ်ချင်းဖြစ်ကနေပြတ်ဆဲသွားပြီအဲ့ဒါတကယ်ဖြစ်နေတာရှိတယ်တွေ့ရတယ်ပြောတယ်သူတို့လည်းပြောတယ်နော်အဲ့တော့ကို့မှာအဲ့ဒီလိုပေါ့လေနော်တခုခုခံစားချက်ရှိနေလို့ရှိရင်တယောက်နဲ့တယောက်ရင်းနှီးလို့ကွင်းနှင်းလို့မရတော့ဘူး Fear of exposing a peculiar habit may keep one isolated.
ကိုမှသူများနဲ့မတူတဲ့အမူအကျင့်တစ်ခုခုရှိနေရင်လည်းပဲဒီအမူအကျင့်ကိုလူမသိအောင်ထားခြင်းတယ်လူကြားတဲ့ခဏခဏသွားရင်ဒါပေါ်သွားမှာပဲဒီလိုဆိုရင်တန်းနဲ့ပဲမတော်တော့ဘူးနော်တချို့ယောဂတစ်ခုခုရှိလို့လည်းဖြစ်တတ်တယ်တချို့ကြောက်လည်းပဲကိုယ်လည်းအင်္ဂါတစ်ခုခုချွတ်တက်နေတာလဲကြောင်လည်းပဲအဲ့လိုဖြစ်တတ်တယ်နော်ငါမှဒီလိုချွတ်တက်မှုရှိနေတယ်အဲ့တော့ငါလူကြားတဲ့မသွားခြင်းလူတယောက
ဖြစ်ဖြစ်တခြားလူမှုဆက်ဆံရေးနဲ့ပတ်သက်ပြီးတော့လူသိမခံခြင်းတဲ့ကိစ္စတစ်ခုခုပဲဖြစ်ဖြစ်ရှိနေလို့ရှိရင်အဲ့ဒါကိုအကြောင်းပြုပြီးတော့ပဲလူတွေနဲ့မရင်းနှီးတော့ဘူးကင်းကွာသွားတယ်နော်အဲ့တော့ကို့ဘဝမှာအဲ့လိုတစ်ခုခုကြုံတွေ့ရတဲ့ကံမှာဒါကိုသိချပြန်ကြည့်ပါငါမှဒီလိုခံစားခြင်းမျိုးရှိနေတယ်သိဖို့ပထမအရေးကြီးတယ်နော်ဒါကိုသိပြီးမှဒီကိစ္စဟာဒီလောက်ကြီးပဲပြင်းထန်နေသလားနော်ဒီလောက်ကြီးပဲအရေးကြီးသလားနော်ဒါတွေကတကယ်တော့အရေးမကြီးပါဘူးကိုကိုဒီကိစ္စနဲ့ပတ်သက်ပြီးတော့ကိုယ့်ရဲ့အားနည်းခြင်းနဲ့ပတ်သက်ပြီးတော့မခင်ကျင်တဲ့လူရှိရင်လည်းပဲကိစ္စမရှိဘူးပေါ့နော်သို့တော့ခင်ကျင်တဲ့လူရှိနေတာကိုတော့ကိုကအဆက်တည်းမဖြတ်သင့်ဘူးနော်အဲ့ဒါလို့ကိုယ့်ရဲ့တကယ်မိတ်ဆွေကောင်းပီးတဲ့လူတွေကိုကိုယ့်အခက်အခဲကိုယ့်ဒုက္ခကိုပြောပြသင့်တယ်မိဘဖြစ်ချင်းဖြစ်မယ်ဆရာသမားဖြစ်ချင်းဖြစ်မယ်တကယ်ချင်းဖြစ်ချင်းလည်းဖြစ်မယ်သူတို့ပြောပြသင့်တယ်အဲ့လိုပြောပြလိုက်လို့ရသွားရင်တက်တာသွားတယ်နော်ဥပမာတပည့်တယောက်ဆိုရင်သူ့မှာလူသူများကိုပြောဖို့ရာအင်မတန်ရှက်တဲ့ယောဂတခုရှိတယ်နော်သူအဲ့ဒါကိုဘယ်သူ့ကိုမှမပြောဘဲနဲ့ကြိတ်ပြီးတော့နေတယ်အဲ့ကြိတ်ပြီးတော့နေကလေးကသူအကြီးအကျယ်လုံးလေးဖြစ်တာနောက်ဆုံးစေယောဂဖြစ်တော့တဲ့အစင်တောင်ရောက်နေပြီနော်နောက်တော့မှတဖြည်းဖြည်းနဲ့သူအရေးဆုံးပြီးတော့ငါ့ဘုံမှာတကယ်စေနာမေတ္တာထားတဲ့မိတ်ဆွေကောင်းတော့ရှိပါသေးတယ်ငါပြောကြည့်အောင်မယ်နော်အကြိတ်ဒီကိစ္စကြောင့်ငါ့ကိုသူတို့ပြစ်သွားမယ်ဆိုလဲသွားကြပါလေမတတ်နိုင်တော့ဘူးသို့တော့ဒီထက်မှာတော့ငါ့ကိုမပြစ်တဲ့လူလည်းရှိအောင်မှာပဲအဲ့လိုအရေးဆုံးပြတော့သူတဖြည်းတဖြည်းပြောကြည့်တော့တချို့တော့ပြစ်သွားတာပါပဲနော်မပောင်းတော့ဘူးသူ့နားကိုမလာတော့ဘူးတချို့တော့ကိစ္စမရှိပါဘူးကွာနော်ဒီအတွက်နဲ့မင်းစိတ်ဆင်းရဲမှုမရှိနဲ့မင်းအနာမှာငါတို့ရှိတယ်အားမငယ်နဲ့အကူကြီးလိုရင်ပြောဘာလုပ်ပြရမလဲနော်စကားပြောပေါ်ရခြင်းလည်းပဲသူတို့ပြောသူလက်ခံတယ်အနာမှာနေတယ်ပြုစုတယ်နားထောင်တယ်နော်အဲ့လိုဖြစ်လာတော့နော်အဲ့တော့ကိုကအကြောက်လွန်ပြီးတော့လူတွေကိုရှောင်လွင်လည်းပဲအဖော်မဲ့သွားတယ်နော်အဲ့တော့မိတ်ဆွေကောင်းကတော့ရှိအောင်မှာပါသူတို့ကိုတန်ဖိုးထားပါရှားပါနော် We may become lonely because of fear of rejection by people and of not living up to their expectations ကိုကသူတို့ကိုရင်းနှီးသွားပေါင်းရင်သူတို့ကကိုကိုမလေးမစားနဲ့ပြစ်ပယ်လိုက်မှလည်းကြောက်တယ်ဘလို့အကြောင်းကြောင့်ပဲဖြစ်ဖြစ်ပေါ့ပြစ်ပယ်လိုက်မှကြောက်တယ်နော်နောက်တစ်ချက်ကလည်းပဲသူတို့ကကိုယ်မှာမျောလင့်ထားတာတွေရှိတယ်အထင်ကြီးထားတာတွေရှိရင်လည်းရှိပဲနော်ကိုကသူတို့မျောလင့်တယ်လို့အထင်ကြီးတယ်လို့မလုတ်ပေးနိုင်ဘူးမတက်နိုင်ဘူးမနေပေးနိုင်ဘူးနော်ကိုစီကအကူကြီးတို့ဘာလို့အဆပေါ့မျောလင့်နေမယ်သူတို့ကငါ့ကိုတိတ်အကူကြီးတွေပေးဖို့မျောလင့်နေတာငါလည်းအဲ့ဒီအကူကြီးမပေးနိုင်ဘူးမပေးနိုင်တော့မတွေ့အောင်ရှောင်တာပဲကောင်းမယ်ဆိုပြီးရှောင်တော့တာပေါ့နော်ဒါတွေမကဘူးနော်မိဘကသားသမီးပေါ်မှာတိတ်မျောလင့်ချက်အားကြီးရင်လုံးရင်လည်းပဲအဲ့သားသမီးကမိဘကိုကြောက်လာတယ်နော်တချို့ကလေးတွေဆိုရင်ပြောတာကြားဘူးလေသူတို့ပုံမှန်တလောက်အများကြီးမမျောလင့်ပါနဲ့တဲ့အဲ့လိုအများကြီးမျောလင့်ထားတော့မျောလင့်တလောက်လှုပ်ပေးနိုင်ရင်တော့တော်ပါသေးတယ်တဲ့နော်ဒါပေမဲ့သူတို့စိတ်ထဲမှာလှုပ်ပေးနိုင်ပါမလားဆိုတာတန်တရားရှိတယ်နော်တန်တရားရှိတော့အကဲကြီးများမလှုပ်ပေးနိုင်လို့ရှိရင်ဒါကအကြောင်းပြုပြီးတော့မိဘကပဲတာသမီးကိုအထင်သေးသွားမှာသူတို့သိကြောက်တယ်နော်ဒီလိုခံစားချက်မျိုးကိုကိုယ်တာသမီးတွေကိုလည်းမေးကြည့်ပါဘယ်လိုမျိုးရှိသလားဆိုတာနော်ရှိလို့ရှိရင်သူတို့ပြောပြဖို့ရာကောင်းစေခြင်းလို့ကြီးပွားစေခြင်းလို့တွတ်တက်စေခြင်းလို့အားပေးတာတိုက်တွန်းတာနော်တို့တော့ဒီတိုင်းမဖြစ်လည်းပဲချေဥမှာပါဆိုတာလေနော်မေတ္တာဆိုတာ unconditional ဖြစ်မှာနော်မေတ္တာမှာ condition တစ်ခုပါလာပြီဆိုတဲ့ပြန်နဲ့အဲ့ဒါမေတ္တာအစ်စ်လည်းမဟုတ်တော့ဘူးအဲ့လို condition ပါနေတဲ့မေတ္တာကိုရနေတဲ့လူဟာသူ့မှာ insecure ဖြစ်တယ်နော်စိတ်မချအောင်စိတ်မအေးဘူးသူမျောလင့်တယ်လို့ပေးနိုင်တဲ့အချိန်မှာတော့သူကငါ့ကိုချေဥမှာခင်ဥမှာပဲဒါပေမဲ့ဒီနေ့သူမျောလင့်တာကိုငါမပေးနိုင်တော့ငါ့ကိုပြစ်သွားမှာပဲအဲ့လိုစိတ်မအေးရာကြီးရှိနေတဲ့ကြောင်တယောက်နဲ့တယောက်တွေ့နေရတော့မှတောင်မှတကယ်လှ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 ရင်းနှီးမှုချစ်ခင်မှုမရှိဘူးနော်ဒါကြောင့်တယောက်နဲ့တယောက်ဆက်ဆံရေးမှာဘာတွေမျောလင့်နေတယ်လဲဆိုတာကိုတေချာစဉ်းစားသင့်တယ်ဖြစ်သင့်ဖြစ်ထိုက်တာဖြစ်နိုင်တာလောက်ကိုမျောလင့်နေဆိုရင်တော့ကိစ္စမရှိဘူးမဖြစ်နိုင်တာကြီးကိုမျောလင့်နေမယ်ဆိုရင်တော့အဲ့ဒါဒီနေ့တယောက်နဲ့တယောက်ကင်းကွာသွားဖို့ရအကြောင်းပဲမကင်းကွာခင်ဒီကြားမှာလည်းပဲမရင်းနှီးနိုင်ဘူး
Sometimes this is compounded by the lack of social skills in relating with people. The two are a bounding, a bound up. Kuna Biodlube, clearing a reg zagrega, Mibariava, Yantebida. Who clean them a bound, Eric Lea Sura, mighty. Ayodi, you big Zabra, Chubid. Sadivin Elu Biodo, Mabonkheim, the outenny kind. At Dosia Lazia Shinlebe, the outer bully. The outer young bully, the outer young and Bianjulare. တခြားကလေးအိမ်ကိုအလဲသွားရင်လဲခွင့်မပြုဘူးကိုယ့်အိမ်ကိုတခြားကလေးလဲအလဲလာတာကိုလည်းပဲလက်မခံဘူးအဲ့လိုနဲ့ကြီးပြင်းလာတဲ့ကလေးတယောက်ရှိတယ်နော်အခုတော်တော်ကြီးပြီးတက်ကူရောက်ပြီသူ့မှာလုံးဝဖော်မရှိဘူးတကယ်ရင်းမရှိဘူးတကယ်ရင်းချင်းချင်းထားတယ်ဆိုရင်တော့မှနော်ပြိုင်ခိုင်းတယ်တယောက်တယောက် အဲ့တော့ဒီလိုကလေးတွေကအပေါင်းအသင်းညံ့သွားတဲ့အတွက်ကြောင့်ကြီးလာတဲ့ခါမှာတခြားလူတွေတော့သူတို့အပေါင်းဖော်နေတဲ့သွားကြလာကြပြောပြောရှိရှိနေကြတာကိုကြည့်ပြီးတော့ငါမှတော့အပေါင်းအသင်းမရှိဘူးလုံလီတယောက်တည်းဖြစ်နေတယ်နော်တယောက်တည်းဖြစ်တော့တခါလေးစာအုပ်နဲ့ပဲဖော်လုပ်ပြီးတော့နေတယ်တခါလေးတယ်လီဗီရှင်ဗီဒီယိုနဲ့ဖော်လုပ်ပြီးတော့နေတယ်တခါလေးလည်းပဲစိတ်ကူးရင်ပြီးတော့နေလေးရှိတယ်နော်လက်
နော်ကြားဘူးလားတော့မသိအဲ့ဒါမျိုးဒီဘုံဘုံကတော့လူတွေအကြောင်းကိုအများကြီးလေ့လာတော့တချို့လူတွေမှာအဲ့လိုဖြစ်တာကိုတွေ့ရတယ်သူ့မှာစိတ်ကူးရင်ဖော်လေးရှိနေတယ်အဲ့ဒီစိတ်ကူးရင်ဖော်လေးနဲ့တခါလေတယောက်ထဲစကားပြောနေတာစိတ်ထဲမှာစကားပြောနေတာနော်အဲ့လိုလာပေါင်းများစွာနှစ်ပေါင်းများစွာသူစိတ်ကူးရင်ဖော်လေးနဲ့ပဲသူစကားပြောတာကြားတဲ့ခါကျတော့အဲ့ဒီစိတ်ကူးရင်ဖော်ဟာတကယ်လူလိုဖြစ်လာတယ်နော်သူစိတ်ထဲမှာတကယ်လူလိုပဲခံစားရတယ်တခါလေသူကသူတယောက်တည်းထိုင်ပြီးတော့စိတ်ထဲမှာနှစ်ယောက်လိုဖြစ်နေပြီနော်ဟိုတယောက်အဖေါ်ကသူ့ကိုစကားပြောတယ်။သူကလည်းအဲ့ဒီလူအဖေါ်နဲ့စကားပြန်ပြောတယ်။တခါလေအဲ့ဒီအဖေါ်ကမင်းကလေးဆိုရင်ဟိုတယောက်ကယောက်ျားလေးဖြစ်ချင်းဖြစ်နေမယ်။ယောက်ျားလေးဆိုရင်လည်းဟိုတယောက်ကမင်းကလေးဖြစ်ချင်းဖြစ်နေမယ်။အသက်အရွယ်ချင်းနဲ့ဓာတ်မှုဖြစ်ချင်းနဲ့ဖြစ်မယ်ကြီးချင်းနဲ့ကြီးမယ်။နော်ဒါပုဂ္ဂိုလ်ရဲ့ personality ပုံမှာလိုက်ပြတော့ပေါ့နော်။အဲ့တော့တချို့ဆိုလည်းပဲငကိုးရှင်ကြီးတယောက်ကသူ့ကိုကာကွယ်နေတယ်စောင့်ရှောက်နေတယ်ဆိုတော့သူအဲ့လိုခံစားရတယ်နော်။သူ့ကိုမေတ္တာကရုဏာအမတန်ကြီးတဲ့ငကိုးရှင်ကြီးတူကအမြဲတမ်းသူ့ကိုကြည့်နေတယ်အဲ့ဒါဘာလို့လဲဆိုတော့သူ့မှာအားငယ်စိတ်ရှိတယ်။သူ့ကိုစောင့်ရှောက်တာ၊ကူညီတာကိုသူလိုချင်တယ်။အဲ့ဒါဟုတ်သူမရဘူး။မရတော့စိတ်ကူးနဲ့ဖန်တီးထားတယ်။တကုတ်ရှင်တူ။ကြာရင်အဲ့ဒါဘာဖြစ်လဲဆိုတော့ schizophrenia ဖြစ်တယ်။စိတ်ရောဂါဖြစ်တယ်။နော်။အဲ့တော့လက်တွေ့အဖော်မရှိတော့စိတ်ကူးရင်ဖော်ရှာတော့တာနော်။တချို့ကြောက်လည်းပဲခွေးလေးတွေ၊ကြောင်လေးတွေနဲ့အဖော်လုပ်ပြီးနေတဲ့လူလည်းရှိပါတယ်နော်။တနာဖို့တော့အတန်ကောင်းပါတယ်။ဒါကြောင့်ငယ်ငယ်လေးတည်းကလူတွေအကြောင်းကိုသိအောင်လေ့လာသင့်တယ်။ကြီးလာတဲ့အထိလည်းပဲလေ့လာနေရဥမာပါပဲ။ဒါဆုံးသွားတယ်လို့မရှိပါဘူး။ဘာလို့လဲဆိုတော့လူဟာအမြဲတမ်းပြောင်းလဲနေတယ်။ကိုယ်ကိုယ်တိုင်လည်းပဲအမြဲတမ်းပြောင်းလဲသွားနေတယ်။ကို့အိမ်မှာအတူတူနေတဲ့ခင်ပွန်းဖြစ်ဖြစ်ဇနီးဖြစ်ဖြစ်သူကလည်းအမြဲတမ်းပြောင်းလဲနေတဲ့လူပဲဖြစ်တယ်။သူဟာအရင်လူမဟုတ်ဘူး။အဲ့ဒါကိုနားလည်ဖို့လိုတယ်နော်။ငါကလည်းအရင်လူမဟုတ်တော့ဘူး။သူကလည်းအရင်လူမဟုတ်တော့ဘူး။သူမှလည်းပဲအသိအမြင်အတွေးခေါ်တွေသဘောထားတွေအကြိုက်တွေဝါသနာတွေဟာပြောင်းသွားနေတယ်ငါမှလည်းပဲအတွေ့အခေါ်ယူဆတွေအသက်ရဲ့ကြီးရင်ကြီးတယ်လို့နော်ပိုရင်းကျက်လာတယ်ရှိတယ်ပြောင်းလဲသွားနေတယ်နော်အဲ့တော့ငါ့ကိုလည်းသူကနားလည်ဖို့အမြဲတမ်းကြိုးစားရမလို့မယ်သူ့ကိုလည်းပဲငါနားလည်ဖို့အမြဲတမ်းကြိုးစားရပဲလူတယောက်ကနောက်လူတယောက်ကိုသိပြီးနားလည်ပြီးနောက်ထပ်နားလည်အောင်ကြိုးစားဖို့မလိုတော့ဘူးဆိုတာမျိုးဟာဘယ်တော့မှမဖြစ်ဘူးနော်အဲ့တော့လူအကြောင်းကိုနားလည်ဖို့ဟာအမြဲတမ်းကြိုးစားနေရမှာဆိုတော့ငငယ်လေးတည်းကလူအကြောင်းကိုသိဖို့ရသင်ပေးရမယ်ဒါမသင်လို့မဖြစ်ဘူးအခုခေတ်မှာကလေးငယ်တွေကိုကြောင်းထားတယ်ကြောင်းစာတွေကိုအများကြီးကြက်ခိုင်းတယ်နော်မိုးလင်း6နိုင်လောက်ခရေကျူရှင်သွားတာတွေ့ရတယ်နော်တချို့ညနေ6နိုင်9နိုင်ကြမှကျူရှင်ကနေပြန်လာတာလည်းတွေ့ရတယ်နော်တနေ့ကုန်စအုပ်ထက်ဆာပဲကြက်တယ်ဒီကြားတော့မှအချိန်လေးနည်းနည်းအားရင်ဘာလုပ်လဲဆိုတော့တယ်လီဗီရှင်းကြည့်တယ်ဗီဒီယိုကြည့်တယ်နော်အဲ့လိုလူလူချင်းတကယ်နားလည်အောင်မကြိုးစားကြဘူးနော်လူဟာလူလောကမှာနေတာကိုကိုတိုင်လူဖြစ်တဲ့ကြောင်အရေးကြီးဆုံးကလူအကြောင်းနားလည်ဖို့တခြားပညာမတတ်တာကကိစ္စမရှိဘူးလူအကြောင်းကိုနားမလဲတာကအမတန်ဆိုးတယ်အမတန်ကြီးမားတဲ့အခက်အခဲဒုက္ခတွေကြုံရတတ်တယ်နော်ကိုယ်အကြောင်းလဲကိုသိမယ်လူတွေအကြောင်းကိုလည်းသိမယ်ဆိုရင်နော်
အခုဒီထဲမှာလည်းတချို့အဲ့လိုပြောလို့ရှိတယ်တခြားလူလည်းပြောလို့ရှိတယ်လူတွေကြားထဲမှာအသားလေးနေတော်လို့ရတယ်ဘယ်သူမှပฏิပက္ခမဖြစ်ဘူးဟိုအသားလေးနေတော်လို့ရရဆိုတာကကင်းကွာပြီးနေတော့ပြောတာမဟုတ်ဘူးခင်းခင်းမင်းမင်းရင်းနှီးနှီးရိုးရိုးသားသားပြောဆိုဆက်ဆံပြီးနေတော်လို့ရတယ် तू तू ကောင်းမှန်းတယ်ကောင်းတဲ့ချက်ကိုလည်းကောင်းမှန်းသိတယ် तू ဆိုရင်လည်းပဲအဲ့ဒီဆိုတာကိုလည်းသိတယ်နော်အကောင်းဝင်ကြီးပဲမျောလင်းပြီးနေတာမဟုတ်ဘူးလူဆိုတာ तू လည်းပဲအကောင်းဆိုးရောနေတယ်ကိုလည်းပဲအကောင်းဆိုးရောနေတယ်အဲ့တော့ကိုယ့်ရဲ့အမှားကိုယ့်ရဲ့ချင်းချက်ကိုယ့်ရဲ့အားနည်းချက်တွေကိုလည်းကိုယ့်အကူသိတယ်နော်ဒီသတိပဋ္ဌာန်တရားကိုရေရှည်အားထုတ်လို့ရှိရင်ကိုယ့်ကိုယ်ကိုရိုးရိုးသားသားကိုယ့်စိတ်ထဲကိုကြည့်လို့ရတယ်ကြည့်တဲ့အခါမှာတွေ့လိမ့်မယ်ကိုယ့်စိတ်ထားကိုကတစ်ခါတလေကောင်းတယ်တစ်ခါတလေမကောင်းလူတယောက်ကိုတစ်ခါတလေယုံတယ်တစ်ခါတလေမယုံတယ်လို့ဖြစ်တယ်နော်ကြားတော့ကိုယ့်ကိုယ်ပြန်ကြည့်တော့ငါကူကနည်းနည်းမယုံသင်္ကာဖြစ်တတ်တဲ့စိတ်ကရှိတကူနော်အဲ့တော့ငါစိတ်ကငါနားလေရပဲဒါအောင်နည်းနည်းလျှော့ရမယ်နော်တခုခုမယုံသင်္ကာဖြစ်เสียရှိရင်တကယ်ပဲမယုံစရာအကြောင်းကခိုင်လုံရဲ့လားဆိုတာကိုဒါရှင်းရမယ်လူတိုင်းကိုယုံလို့တော့မရတာအမှန်ပဲနော်တိုးတော့တကယ်ပဲဒီလူတစ်ယောက်ကိုငါမယုံနိုင်လောက်အောင်အကြောင်းခိုင်လုံရဲ့လားဒါကိုစဉ်းစားရမယ်အဲစုံစမ်းလို့ရမယ်ဆိုရင်လည်းပဲစုံစမ်းကြည့်ပါနော်ဥပမာငွေရေးကြီးရေးကိစ္စဖြစ်ဖြစ်တခြားကိစ္စနဲ့ဖြစ်ဖြစ်ပြောရဆိုရမယ်ဆိုရင်မယုံရတဲ့လူကိုတော့မပြောသင့်ဘူးမယုံရတဲ့လူကိုပြောမိရင်ကိုကဒုက္ခရောက်တော့မှာပေါ့နော်အဲ့တော့ယုံသင့်မယုံသင့်ဆိုတာကိုတော့ချင်းချင်းရမှာအမှန်ပဲနော်တို့တော့တစ်ဖက်သက်ကြီးဘာမှမစုံစမ်းပဲနဲ့တော့မဆွဆွဲသင့်ဘူးတချို့လင်မယားချင်းအဲ့လိုဖြစ်နေတာရှိတယ်နော်ဥပမာတကားကြီးတယောက်ဆိုရင်သူ့တကားမကြီးကသူ့ကိုမယုံနော်အပြင်သွားပြီဆိုရင်စိတ်မချအောင်မေးတယ်စစ်တယ်အမြဲတမ်းပြီးတော့ပတ်ဝန်းကျင်မှာလိုက်ပြီးစုံစမ်းတယ်ဘသူနဲ့ရင်းရင်းနှီးနှီးသွားနေလဲပြောနေတယ်လဲဘယ်တော့မှမယုံတော့ကြားတော့တကားကြီးကစိတ်ညစ်လာတယ်အိမ်မှာမနေချင်တော့သွားကျင်တယ်တခြားတနေရာကိုသွားကျင်တယ်နော်အဲ့တော့မယုံရဘူးဆိုရင်လည်းပဲတိတိကျကျတိမှဒါကိုပြောဆိုဆွေးနွေးဖို့တင်တယ်ဟုတ်တိတိကျမသိပဲနဲ့အပြစ်မရှိတဲ့လူတယောက်ကိုမယုံသင်္ကာကြာကြာဖြစ်နေလို့ရှိရင်မယုံသင်္ကာဖြစ်တာကိုခံတဲ့လူဟာကြားတော့မခံနိုင်ဘူးမခံတဲ့အခါမှာကိုယ့်ကိုပြစ်သွားမှာပဲဒါမျိုးကဖြစ်တတ်တယ်နော်အဲ့ဒါမျိုးဖြစ်တတ်တယ်အများကြီးတွေ့ရတယ်ဒါကြောင့်ကိုယ့်အကြောင်းကိုကိုယ်သိအောင်အများကြီးကြိုးစားဖို့လိုတယ်ပြီးမှသူတစ်ပါးအကြောင်းကိုသိအောင်ကြိုးစားတင်တယ်နော်သူများအကြောင်းကိုသိခြင်းအရင်ဆုံးကိုယ့်အကြောင်းကိုသိအောင်လုပ်ရတယ်အကြောင်းတတိပဌံတရားထုတ်တဲ့ခါမှာကိုယ့်စိတ်ကိုကိုယ်သေချာကြည့်ပါဘာတွေတွေးနေလဲဘယ်လိုခံစားနေရတယ်လဲနော်ကိုယ့်အကြောင်းကိုတောင်ကိုရာဂံုံပြည့်တည်ဖို့ကမဖြစ်နိုင်ဘူးနော်ဒါကြောင့်သူတစ်ပါးအကြောင်းလည်းပဲရာဂံုံပြည့်တော့မသိနိုင်ဘူးအဲ့တော့မသိဘဲနဲ့တော့တစ်ဖက်သက်ကြီးမထင်ထားပါနဲ့မဆွဆွဲပါနဲ့မသိရင်ကောင်းတာကတော့အကောင်းကိုပဲတွေးထားလိုက်ပါငါမှမသိပဲဘူးအဲ့တော့သူ့အကောင်းလိုပဲယူဆလိုက်ပါနော်အဲ့ဒါကဆက်ဆံရေးမှာပို့ပြီးတော့ပြည်လေတယ်နော်We are afraid we may say the wrong things, behave inappropriately, or do something silly. လူကြားတဲ့တွားတဲ့ခါမှာတချို့လူတွေကစကားမပြောတတ်ဘူး။နော်။စကားမပြောတတ်တော့ငါတခုပြောလိုက်ရင်မစီလျော်တာတွေပါသွားမလား။နော်။သူများမကြိုက်တာတွေပါသွားမလားဆိုတာသိတ်ဆိုးရင်တိတ်ကြောက်တယ်။ကြောက်တော့လူကြားတဲ့ရောက်ရင်လည်းဘာမှမပြောဘဲနေလေးရှိတယ်။ဒီတိုင်းပဲနားထောင်နေမယ်။တို့ဖို့လည်းပဲတက်နေတော့လူကြားတဲ့မတော်ဘူးရှောင်တယ်။နော်။နောက်တခါကြီးတယောက်ကတော့ပြောရမှာဆိုရင်သူကနည်းနည်းdepression ဖြစ်တယ်နော်ငယ်ငယ်တုန်းကအင်မတန်အောင်မြင်တဲ့ပုဂ္ဂိုလ်ဟာအခုအသက်ကြီးလာတော့နည်းနည်းအရင်လောက်မလုပ်နိုင်မကင်နိုင်တော့ဘူးနော်အဲ့တော့အဲ့ဒါကြောင့်ကိုပဲသူစိတ်ထဲမှာသင်ငယ်တဲ့စိတ်ဖြစ်တယ်သူနဲ့တက်တီရွယ်တချို့ကြတော့လုပ်နိုင်သေးတယ်အဲ့တော့ तू ကဘယ်လိုတွေ့လဲဆိုတော့သူတို့တောင်လုပ်နိုင်တာငါမလုပ်နိုင်တော့ဘူးနော်အဲ့တော့ကိုကိုကိုအထင်သေးတဲ့စိတ်တွေဝင်လာပြီးတော့အိမ်ထဲအိမ်ပြင်မထွက်ဘူးအိမ်ထဲမှာပဲနေတယ်ဘယ်မှမသွားဘူးနော်တိုင်းရင်တိုင်းရင်ရှိလည်းမသွားဘူးအဲ့တော့သူနဲ့တက်တဲ့ကာဒီဘုံဘုံကပြောတယ်တခါကြီးကအိမ်ထဲမှာကြီးပဲမနေနဲ့ကိုယ်အိမ်ထဲမှာပဲကိုအမြဲတမ်းပိတ်ပြီးတော့လောင်ပြီးတော့နေရတာစိတ်ထဲမှာငြီးငွေ့တယ်နော်မပြောမရှင်ဖြစ်တယ်အပြင်လေးပါလိခဏထွက်ပါ तू မထွက်ချင်ဘူးလူတွေနဲ့မတွေ့ချင်ဘူးအဲ့လို့ဆိုရင်ကိုကားလေးနဲ့ကိုရှောက်သွားလိုက်ပါတပတ်နော်ဥမာရွှေတွေကုန်ဖြစ်ဖြစ်ပါဖြစ်သွားပါဆိုအဲ့လို့လည်း तू မသွားချင်ဘူးအဲ့လို့မှမသွားချင်ဘူးဆိုရင်ရိတ်တာသွားပါလားနော်ရိတ်တာမှာတရားထုံးတဲ့လူတွေများတော့စိတ်အေးချမ်းတဲ့လူတွေရှိတာပေါ့နော်သူတို့ကမြင်ရတာကကိုယ်ကစိတ်ချမ်းသာတယ်။နော်တနေ့ရောက်သွားလို့ဘုရားဖြစ်ဖြစ်ပေါ့ရွှေတကုံစီတီသွားတဲ့ခါမှာတချို့တရားထိုင်နေတာတွေ့ရတယ်။သူတို့ကတွေ့ရတာကိုကစိတ်ချမ်းသာလိုက်တာ။နော်ရိတ်သားတွေဘာတွေသွားလဲဒီလိုပဲဇင်းညာရှောင်းရင်းနဲ့တရားရှိမှနေတဲ့လူတွေတွေ့တယ်။ထိုင်ရင်းနဲ့တရားရှိမှနေတဲ့လူတွေတွေ့တယ်။မြင်ရတာကိုကစိတ်ချမ်းသာစရာ။အဲ့လိုသွားပါလားဆိုတော့ तू ကမသွားချင်ဘူးတဲ့။ဘုန်းကြီးတွေနဲ့မှမသိပဲဘူးနော်။ဘုန်းကြီးတွေဆိုတာတိတိမတိတိရတယ်။အဲ့တော့ဘုန်းကြီးစီမသွားချင်လဲကိစ္စမရှိဘူးရတယ်။ကိုကကိုတနေရာမှာအေးဆေးသွားထိုင်နေဆို
ဲ့ဒါလည်းမတော်ချင်ပါဘူးတဲ့နော်အိမ်ထဲမှာနေပြီးတော့တနေ့ကိုမကျင်တတ်ဆရာပဲသူတွေးနေတယ်နော်အဲ့တော့ तू ကအဲ့ဒါလိုစိတ်ညစ်ဆရာပဲအမြဲတမ်းတွေးပြီးတော့အပြစ်ကြီးပဲရှာပြီးပြောနေတော့ကြာတော့သူ့အိမ်ကသူ့ဇနီးကလည်းစိတ်ညစ်လာပြီသူ့သားသမီးတွေကလည်းစိတ်ညစ်လာတော့တချို့သားသမီးတွေဆိုရင်မနေတော့ဘူးထွက်သွားလိုက်တော့မတက်နိုင်တော့ဘူးတဲ့နော်နေ့ရှိတည်း၍အဆိုးတွေကြီးကြားနေရတယ်ညှင်းညူတာပဲကြားရတယ်ငါ့ကိုဘယ်လိုမှဆက်ကြောက်ဘူးငါ့ကိုမလေးစားတော့ဘူးငါအရင်ကလုံနိုင်ကနေနှုတ်ကတော့ငါ့ကိုလေးစားတယ်အခုတော့ငါမလုံနိုင်ကမကန်တော့ငါ့ကိုမလေးစားဘူးအဲ့လိုဖြစ်တတ်တယ်နော်အဲ့တော့တချို့လူတွေကအဲ့လိုအကြောင်းကြောင့်ကိုပဲအပေါင်းဖို့ကိုပြီးတော့ကျင်းသွားတယ်အဲ့တရားအထုတ်တဲ့သူဆိုရင်တော့နော်ဒီချက်ကမပြောလို့မဖြစ်ပြန်ဘူးနော် depression မဖြစ်ဘူးစောစောစီစီတက်ကငငယ်တက်ကတရားကိုဒီအချက်အထုတ်လာတယ်လို့ဆိုရင် depression ပဲတော့မှမဖြစ်ဘူးနော်အဲ့တော့မိတ်ဆွေတယောက်ကအကြောင်းနေဘက်ပါပဲသူကဘယ်လိုပြောလဲဆိုတော့သူအရင်တုန်းက depression ဖြစ်တယ်နော်ไอ้ตัวก็เลยอันตันเมียไอ้ตัวจังอสาไอ้ยอกาတို့ဘာလို့လဲဖြစ်တယ်တစ်ချိန်မှာတော့ तू อ่ะ operation တစ်ခုလောက်ရတော့မှအချိန်နေရောက်နေပြီเนาะဒါ ው လဲ तू အမှန်ကြောက်တယ်ငကိုတို့ရလဲနည်းနည်းကြောက်တတ်တဲ့သူတွေเนาะအဲ့တော့အဲ့လိုအချိန်နေဖြစ်နေတဲ့အချိန်မှာ तू နဲ့တွေ့တော့သူ့ကိုတရားထုတ်ပါလို့တိုက်တွန်းတော့ तू စူးစမ်းကြည့်တယ်เนาะမနေ့စောစောအိမ်ကနေလမ်းလျှောက်သွား तू အိမ်နဲ့မင်းမွေးရဇေဒီမှာ तू ဖះခဏရှိခိုးပြီးရင်9မိနစ်10မိနစ်လောက်တရားထိုင်တယ်မိတခါပြန်ရှောက်ပြီးတော့ပြန်လာတယ်အဲ့ဒါလေးကိုမှန်မှန်လောက်တာနဲ့ကိုပဲတဲ့တနည်းတလုံးသူစိတ်ကလေးကကြည်လင်းနေတယ်တဲ့နော်ခဏတစ်ဖြုတ်တော့မကြည်လင်တာတွေကတော့ဖြစ်တာပေါ့လေတုပ်တော့တာမရှိဘူးတဲ့ဒီလိုနဲ့တဖြည်းဖြည်းဖြည်းနဲ့ညာဣခာနီးမှလည်းပဲတရားကိုရှိမှတယ်အဲ့လိုနဲ့ပဲတဖြည်းဖြည်းကြားတဲ့ခါကျတော့တနည်းတလုံးခဏခဏတတိယတိုင်းတတိယတိုင်းတရားရှိမှတယ်နော်ကာမောင်းရင်လည်းပဲတရားရှိမှတယ်အရင်တစ်ခါပြောဘူးသလိုပဲတဏှာဤပြည့်တိုင်းတစ်ခါလောက်2မိနစ်2မိနစ်တရားရှိမှတယ်အဲ့လိုရှိမှတဲ့အလေ့ကျင့်များလာတော့အခုတော့အစာရင်ရောဂါလည်းမရှိတော့ဘူး depression လည်းအရင်လောက်မဖြစ်တော့ဘူးအရင်တော့မဖြစ်တော့ဘူးဆိုပေမဲ့နည်းနည်းတော့ဖြစ်သေးတယ်ဆိုတော့ဒီပဲเนาะဒါကတော့ကိုယ်တရားအထုတ်တဲ့အသိဉာဏ်ရဲ့ရင့်ကျက်မှုပုံမှာမူတည်တာပါပဲနည်းနည်းလို့ရင်တော့အကျိုးနည်းနည်းတော့ရမှာเนาะတိုးတော့သူအခုပြောတယ်အရင်တုန်းက depression တစ်ခါတစ်ခါဖြစ်လာရင်တဲ့ဈေးတွေဘာတွေတောက်ရဆေးဝန်တွေဘာတွေတွတ်ပြရ10ရက်15ရက်လောက်မပြေနိုင်ဘူးเนาะအဲ့ဒီဟိုဘက်ပြေသွားပြီလေဟိုဘက်နောက်ပိုင်းမှာတောင်မှလုံးလုံးကြီးပြေတယ်လို့မပြောနိုင်ဘူးအခုတော့တစ်ခါတလေအလုံးမှာအစင်မပြေလို့ဖြစ်ဖြစ်တခုခုအကြောင်းကြောင့်စိတ်ညစ်လာတယ် depression ဖြစ်တယ်ဆိုရင်တဲ့နိုင်ပိုင်းလောက်ပဲနော်တရက်ထက်ပိုတာရှည်မခံဘူးတဲ့အဲ့ဒီ depression ဖြစ်ရတဲ့စိတ်ကိုပဲအကြောင်းကိုပဲအေးအေးဆေးဆေးထိုင်ပြီးတော့ကြည်ပြီးတော့တီးပြီးတော့ရှိမှလိုက်ရင်ပြေသွားတယ်နော်ဆေးတွေပါနေလို့ကိုမလိုတော့ဘူးနော်အဲ့တော့အဲ့ဒါလို့ကို့ဘဝမှာအခုမကြုံရသေးပေမဲ့တနေ့မကြုံရဘူးလို့မပြောနိုင်ဘူးနော်ဒါတွေအတွက်ကြိုးကြိုးတင်းတင်းအမျှော်မြင်ကြီးကြီးနဲ့အခုတည်းကတရားကိုကြိုးစားမှာနေ့တိုင်းကြိုးစားနေမှာအလုတ်လွတ်ရင်းနဲ့ကြိုးစားနေမှာစကားပြောရင်တွိုင်းလိုင်းဆက်ဆံရင်းနဲ့လည်းပဲတတိနဲ့ကပ်ပြီးတော့ကြည့်ပြီးတော့သိပြီးတော့နေမှာပဲနော် A child neglected by busy parents who merely provide material needs is bound to feel unwanted and alone ကလေးငယ်လေးမိဘတွေကတိတ်မပြည့်စုံနိုင်ဘူးเนาะအကြောင်းမျိုးမျိုးကြောင့်ပေါ့တချို့လည်းမိဘတွေကခုနပြောလိုပဲအမှုတန်းနေဆိုတော့တခြားကိုပြောင်းသွားလို့ကလေးကကြံရိတ်ခဲ့တယ်ဒုံမွင်လည်းပဲမိဘနဲ့အိမ်မှာတော့အတူတူနေတယ်မိဘတွေကအင်မတန်အလုပ်များတယ်မနေ့6နိုင်ရနေည9နိုင်8နိုင်9နိုင်ထိအောင်အလုပ်နဲ့လည်းမပြတ်ဘူးเนาะတာသမီးနဲ့အေးအေးဆေးစကားပြောဖို့ရအချိန်တို့ဘာလို့မပေးနိုင်ဘူးကလေးကိုတော့ material needs အဲ့ဒါတော့ပေးထားတယ်เนาะwho merely provide material needs in yosa bi de mon pho bi de chan da le be a tong saung ni ko long bi de da ba me lai lai lat le ma sat san no kle ti yaw so blaw ti yaw pyo le di la tu a the 20 jaw bi tu a phe ga tu ko de tami lo don ta kha ma kho bu de yong nai ba ma a da a di kle pyo da ko ja la no a phe ga tu ko de tami lo don ta kha ma kho bu chit de lo ta kha ma pyo bu de အမှန်တန်ခံစားချက်ပြင်းတာပဲကလေးစိတ်တယ်မှာနော်သူ့မချစ်ဘူးလို့ပဲသူခံစားရတယ်အဲ့တော့အဲ့ဒါလို့ကလေးတယောက်ကိုအင်ကြီးဝတ်စားကစားစရာမုံဖို့တခြားသူလိုချင်တာတွေပေးယုံနဲ့မလုံလောက်သေးဘူးနော်သူ့ကိုနားလဲဖို့သူပြောတာဆိုတာတွေကိုလေးလေးစားစားနားထောင်ဖို့အများကြီးလိုတယ် Old people feel lonely when because of the lack of mobility they are kept away in old folks homesor excluded from activities of younger family members no lu ji ri ya le be lonely tai phit de no a lo tru ma ho ti ti ma twa nai ma la nai mu a tet ji twa do
ကျုပ်စင်ခြေတော်တွေပါတွေကနည်းနည်းနားတယ်အယူအစစ်တွေကမကောင်းဘူးနော်ဖြည်းဖြည်းဖြည်းလှုပ်လှုပ်လှုပ်ပဲသွားတတ်တယ်သွားနိုင်တယ်တချို့စင်လူကတွဲပြီးမှတွားလို့ရတယ်နော်အဲ့လိုဆိုတော့ဘယ်မှမသွားတော့အိမ်မှာပဲအနေများတော့တဖြည်းဖြည်းအပေါင်းအသင်းမိတ်ဆွေတွေနဲ့အဆက်ပြတ်တယ်တချို့ပင်စင်ယူလိုက်တဲ့တခါကြီးတွေဆိုရင်အရင်ကတို့အိမ်မှာဧည့်သည်ပြတ်တယ်လို့မရှိဘူးအခုတို့အိမ်သွားချင်းဧည့
ตุ๊เผียะเนเน่วนเน่เดอมูยายีเนี่ยเปล่าเลยอศีเผียะตังเงินจิงโกซ้อมมาบ่าวเผียะเด้อ ตรุก็ตะบี้ดอสกามบอกจาบูเด้เนาะถ้าอภิเยขันษาเจ่นเนาะตรุก็ตะบี้ดอสกามบอกจาบูเด้ตะบี้ดอลุยามะต้วนดอบูตะบี้ดอก็งิงลีตะก็ตรุก็บ้อยาได้ที่ปัญญาตื่นไปกันล่ะเนาะตะเนี่ยดีพ้องก็เลยฮ่าดีกิสะก็งาเมยุมาผิดเลยเนาะตะเนี่ยตังเงินนี้เนี่ยตุ้ยดอเนี่ยอภิเยปโยนี่เด้เนาะเนี่ยตุ้สกามบอกผู้สู่ลุยามะต้วนผู้สู่สอบ่ฮอดบ่าวเผียเด้ตะบี้ดอโหลมาอะลุอะลุเมียเด้เผียเด้ตะบี้ดอเปียวเปียมั้ยมะเนี
ठागया ठाबे इमा तारी दमी रे छी रे क्ले रे ओ चुशिन तो बो आ रे चुशिन बो बी तू अलौ को तो आ रे नो तू अलौ का ले बे कंपनी लोंगा सो रो मने 6 नाई सो इमो टेलीफोन वा ला बी रे बा लौ ठा बा लौ ठा बा लौ ठा सो रा या चोटिन मान जा ने बी रे यों छिन जा मा मो बु रे दी बिरो रो आ इमा रे या दी टेलीफोन ने लो रो रे का रे मले टेलीफोन वा बा तो आ रे नो तू यों गा तू ऑफिस गा नेंगन जा आ तखाली लान खो जिन खो रे खो इन छ छिन को ब्यान बिरो अचांग जा रे नो खी या ले अम्याई तो आ रे यों मा जी बिरो अछिन बी ठाई ने या रा मो यों या यों लो लो बिरो तो जा अपिन ठ्वत स्या छिन ठ्वत आ रे खी वे वे ले तो आ रे नेंगन जा ले तो आ रे अलो सो रो रे तने लों अलो गा पिन मान ला रे नो या नी जा रो इन ब्यान ने खा जा रो इन ब्यान इन ने लान मा ट्वे रे सान या नी को लो रे अतों सों पिसी सा स्या ले बा ले वे बिरो ब्यान ला रे इन या इन गमन गना ये मो छु बिरो सा बो सा बो छे या ब्यो रे छे ब्यो बी इन खले री जुए अफे ओ जुए जुए बी इन तो रो मो नी बी तो रो पिन मान नी बी पिन मान नो खना ले टेलीविजन ठान जी बिरो सों ओ नो मजी नाइ मा ओ ब्या बा ब्या नी मान नो मती रो ओ तखा ले रे ऐ छिन ले बी रे ऐ छिन मा शिन ब्या दगा यी या nga blu phit de nga blu phit de nino nga o pye tha de nino nga kai ma sai bu tu a ni dai a da ba pyo de pyo lo de bi lo lo le a da le cha le ma cha yin do ba bian pyo ma le ma ti do bu ba ma lo tat bu no tu tu lo da do a kon lo pe tha de no ba tha lo a ma de bi lo le ma ti bu ma ti do a phe phe ait do nami lo le ait do ma so tu ait do da be no da de ma ka de bu no de da ga yi ya blu pyo de le so do de bi lo mi de ga de tu lo teng ngai chin de ain go a le la de ka တပည့် တော် ကသူတို့စကားဝိုင်းနဲ့ဝင်ပြောတာကိုမကြိုက်ဘူးနော်အဖိုးကကိုယ့်အကူအခန်းထဲသွားနေပါဟိုမှာတယ်လီဗီရှင်းသွားကြည့်ဗီဒီယိုသွားကြည့်ဆိုပြီးတော့အခန်းထဲကိုပို့လိုက်တယ်တပည့် တော်သူတို့ကတပည့် တော်ကိုဝင်ရောတာဝင်ပြောတာမကြိုက်ဘူးတဲ့နော်အဲ့တော့ဒီအဖိုးကဘယ်နဲ့နေမလဲတမီးကလည်းစကားမပြောဘူးမိကြီးကလည်းတိတ်အယောတဝင်မလုပ်ဘူးသူတယောက်ထဲနေရတယ်နော်စားစရာတော့အပြည့်ရှိတယ်အကြီးကျယ်လုံးလေးဖြစ်ပြီနော်အဲ့တော့ဒါကလူကြီးတွေအပြည့်ကြီးလို့လည်းမပြောလို့ဘူးကလေးတွေအပြည့်လို့လည်းမပြောလို့ဘူးနော်ဘသူအပြည့်လို့မပြောလို့နားလဲဖို့လိုတယ်တက်နဲ့လောက်ညှိပေးဖို့လိုတယ်အဓိကချက်ကအဲ့ဒီအဖိုးဖြစ်တဲ့လူကိုယ်တိုင်သူဟာသူတရားထုတ်ပြီးတော့အေးအေးဆေးဆေးနေမယ်ဆိုရင်နော်သူ့စိတ်ကကြည်လင်အေးချမ်းတယ်ပဲနော်မနေ့သူ့သားသမီးတွေကလှုပ်ပေးခဲ့တာလေးတွေသူစားပြီးတော့ဩငါသားသမီးတွေကအလုပ်တော်တော်ပင်ပန်းကြတယ်နော်သူတို့အိမ်ကနေထိုင်ပြမြစ်တာပြို့မယ်ငါငါငယ်တုန်းကသူတို့ကငါပညာသင်ပေးခဲ့တယ်ကျွေးခဲ့တယ်မွေးခဲ့တယ်အခုသူတို့ကငါ့ကိုတစ်လှည့်ပြန်ပြုစုနေတယ်နော်ဒီလိုပြုစုတာကိုပဲကြည်ကြည်နက်နက်ကြည်ကြည်နူးနူးလေးခံယူပြီးတော့အပြင်အလုပ်ကိုသွားတဲ့သားတွေသမီးတွေမိတွေကိုအရင်နေထိုင်ပြီးတော့မြေတားဖို့ပေးနေမယ်နော်ကျမ်းမှန်ကြပါစေဘေးအန္တရာယ်ကင်းဝေးကြပါစေလူရင်းဆန္ဒပြေဝကြပါစေစသည်ဖြင့်နော်ကျန်တဲ့အချိန်မှလည်းပဲကိုယ့်အကိုထိုင်ရပဲဖြစ်ဖြစ်အဲ့ရပဲဖြစ်ဖြစ်လမ်းလျှောက်လို့ပဲဖြစ်ဖြစ်ရနိုင်တဲ့လောက်လေးသတိပဋ္ဌာန်ကိုပွားပြီးတော့ငင်းငင်းချမ်းချမ်းလေးနေမယ်ဆိုတော့အဲ့လိုဆိုသူ့စိတ်ကအထက်လျောက်တော့ကြည်လင်နေမှာနော်ကြည်လင်နေညနေကျရင်သူ့သားသမီးသူ့မိတွေပြန်လာရင်ဟာငါသမီးပြန်လာပြီဆိုတာလေးကို तू ကဝန်တာအားရလဲလဲလေးဒီလိုတခွန်းလေးပဲပြောလိုက်
เนาะเปลี่ยนละได้ตาตมี้อ่ะอินยောက်ละนะอภีก็วนตายะနှုတ်เสร็จตาโหย่าတော့เนเนจีน่ะตมี้อกุสวยดิโลมุอินเปลี่ยนละอภีเมนน่ะจีเลยอภีเมนน่ะตึกไม่จีกูตึกไม่จีโหบะนันเนเนตั้วเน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 ข้าวโวยะตั้วชาวนี่เออญญน่ะไม่จีได้หลูนาโหมลาจินบูดาท้องสั่นเลยเนาะอลุกะเป็นมั้นน่ะเนาะพี่รอตูอภีจีอ่ะอโพพ้อดิก็ไอ้มาหนีปุ๊บแล้วไอ้หลูจีๆเล็งๆเนี่ยหนีไปซื้อหิงเนาะตาตมี้เนี่ยแช่ปยုတ်ไปเลยซื้อหิงอายาบายาวันตาอายาซ้าไล่มั้ยเนาะนูตมี้นี่แช่ไปดาก้าวเลยกว่าเนาะซ้ามั้ยพี่ซ้าไปซื้อหิงตมี้ดินี่อลุเป็นมั้นดล่ะเนาะตาดินี่อลุอ่ะบะเนะรออศีปี้ยะล่ะเป็นมั้นดล่ะเมี้ยบ่อยายเนเนตออู้มั้ยเนาะเอออธิปยะบาเลยสรอกโกก็ตูเมียสีก็เมตตาเนี่ยกะยุใส่หมู่จินนามู่ยุยามู่โลจินเนล่ะเนาะโลจินนี่บาเลิกออกเลยสรอกโกก็อู้อ่องไปไล่อ่ะအဲ့လိုဆိုရင်တာသမီးတွေကဟောအဖေနားနေရတာစိတ်ချမ်းသာလိုက်တာဆိုအနာကထင်တယ်နော်အဖေကဒီနေ့မနေ့နေကောင်းလားနော်သမီးဟိုဟာလေးလှုပ်ထားခဲ့ဒီဟဲ့လှုပ်ခတ်အဖေစားပေးပြီလားစားလို့ကောင်းရလားမနေ့ကဘာစားခြင်းတော့နော်ကျမရဲ့အချင်းတွေကဘယ်နဲ့ရှိတယ်လဲနော်အဖေအပြင်းသွားမလားဘယ်နည်းဆိုရင်အားတယ်လေဖះလိုက်ဖို့မှာဒီလိုပြောခွင့်ဆိုခွင့်ရမှာနော်အခုတော့တွေ့တိုင်းနင်တို့ကငါ့ကိုပြစ်ထားတယ်နင်တို့ကငါ့ကိုစကားမပြောဘူးနော်နင်တို့ကကျေးဇူးမသိတတ်ဘူးငါနင်တို့ငယ်ငယ်တော့ငါကဘယ်လိုပြုစုခဲ့ရလားအခုငါကြီးတော့နင်တို့ငါ့ကိုမပြုစုဘူးနော်အဲ့ဒါလို့အပြောပါများတော့တာသမီးတွေကကြားတော့မတက်နိုင်တော့ပါဘူးနော်အဲ့တော့ဘသူအပြည့်လို့မစိုးလို့ဘူးနော်ကို့ဘက်ကဟာကို့ဟာကိုတာဝန်ယူလိုက်ကြမယ်ဆိုရင်နော်ကို့ဟာကိုစိတ်ချမ်းတောင်းတဲ့အဓိပ္ပာယ်တရားလေးပွားပြီးတော့နေလိုက်ကြမယ်ဆိုရင်ရင်းနှီးမှုပိုရှိလာမယ် loneliness ကတက်တာသွားမယ်စိတ်လည်းချမ်းသာမယ်အဲ့တော့ဒီပြဿနာကအခုဒီမှာလဲဒကမာကြီးတွေအများကြီးပါတယ်ဒကာကြီးလည်းအများကြီးပါတယ်နော်အနေနဲ့အများတော့ကြုံတွေ့ရမှာပါအဲ့တော့ပေါ့ပေါ့တန်တာမနေစေချင်ဘူးနော်အမှန်တန်ကျေးဇူးကြည့်တဲ့မိဘတွေပါအဲ့တော့အဲ့လို loneliness ဖြစ်လာတဲ့ခါမှာတဲ့လောက်ရမယ့်ကိစ္စမလုပ်သင့်တယ်လဲဆိုရင် accepting and befriending yourself ကိုကိုကိုလက်ခံဖို့ကိုကိုကိုမိတ်ဆွေဖြစ်အောင်လုပ်ဖို့ဒီစကားကိုတော့ပုံပုံကတိတ်သဘောကျတာအရင်တစ်ခါလည်းပဲတရားလေးတစ်ပုဒ်ဟောခဲ့တဲ့အထက်မှာဒီအဓိပ္ပာယ်မျိုးပါတဲ့စကားလေးတစ်ပိုက်ပါတယ်နော် I make my mind my friend နော်အရင်တခါဟောခဲ့တဲ့တရားလေးပါနော်အဲ့ဒါတော့တချို့တော့နာဘူးတယ်တချို့တော့တိတ်ခွေရနေစင်နာဘူးတယ်နော်အဲမနာဘူးတဲ့ဒကာကြီးဒကာမကြီးဆိုလဲအဲ့ဒီတိတ်ခွေလေးပါရှာပြီးတော့နားထောင်ကြည့်ပါနော်ကိုဟာကိုတရားအထုတ်ပြီးတော့နေတဲ့သူဟာသူ့စိတ်ကသူ့မိတ်ဆွေဖြစ်နေတယ်နော်တော့ကိုယ့်ကိုအများဆုံးစိတ်ဆင်းအောင်လုပ်တာသူများမဟုတ်ပါဘူးကိုယ့်စိတ်ပါကိုယ့်အတွေးပါကိုယ့်ရဲ့သဘောထားတွေပါကိုယ့်သဘောထားမှားနေလို့ကိုယ့်ရဲ့အတွေးခေါ်တွေမှားနေလို့နော်ကိုယ့်စိတ်ကိုကိုယ်နားမလဲလို့ကိုယ့်စိတ်ကိုကိုယ်တည်ငြိမ်အောင်အေးချမ်းအောင်မထားတတ်လို့အဲ့ဒီစိတ်ကအတွေးတွေအမျိုးမျိုးတွေးပြီးတော့ကိုယ့်ကိုယ်ကိုပဲပြန်နှိပ်စက်တယ်နော်အဲ့တော့ start by not rejecting yourself ကိုယ့်ကိုယ်ကို reject မလုပ်ပါနဲ့နော်ငါမကောင်းဘူးငါဆိုးတယ်ငါအသုံးမကျဘူးအဲ့လိုဟာတွေမတွေးပါနဲ့ငါမတက်နေတဲ့ကိစ္စရှိလို့ငါတက်နေတဲ့ကိစ္စရှိတယ်ငါဆိုးတဲ့အပိုင်းရှိလို့ငါမှလည်းကောင်းတဲ့အပိုင်းလည်းရှိတယ်ကိုကိုကိုလည်းပဲအကောင်းဆိုးနှစ်ခုစလုံးကိုမျှပြီးတော့ကြည့်ပါနော်ပြီးတော့ကောင်းတာကိုဒီနေ့တခြားပို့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 ပြီးတော့လှုပ်သွားပါဒီသတိပဋ္ဌာန်တရားအားထုတ်လာလို့ရှိရင်အလိုအလျောက်ပဲကောင်းတဲ့ဘက်ကတိုးတက်လာတယ်ဆိုးတဲ့ဘက်ကညော့သွားတယ်အလိုအလျောက်ဖြစ်လာတယ်နော်ဥပမာဆိုတော့ရုပ်စွာဆုံးပြောမယ်ဆိုရင်တတိပဌံတရားတိတိမိအားထုတ်တဲ့ချို့ဆိုရင်စိတ်လေးပါပြတ်သွားတယ်အရက်ပြတ်သွားတယ်နော်အပျော်ပါနည်းနည်းနဲသွားတယ်ပြောမယ်ဆိုရင်တယ်လီဗီရှင်းနဲ့ဗီဒီယိုတို့ကစကြည့်တာညော့သွားတယ်မကြည့်ဘူးလို့တော့မဟုတ်ဘူးနော်တကယ်ကြည့်တဲ့နဲ့မှတ်သားထိုက်တဲ့ educational ဖြစ်တဲ့ပညာရနိုင်တဲ့အကြောင်းအရာလေးတွေဆိုရင်တော့ကြည့်လိုက်တယ်အပေါ်လေးမကြည့်ဘူးရှော့လို့ရသွားတယ်နော်အဲ့တော့လူတော်တော်များများရဲ့ဘဝမှာဒုက္ခတွေအများကြီးကျင်းဝတာဘာလို့လဲဆိုတော့မလုတ်တင်တာတွေကိုလုတ်နေတယ်လုတ်တင်တာကိုတော့မလုတ်ဘူးအဲ့ဒါကြောင့်ဒုက္ခတွေများနေတာနော်အဲ့တော့တတိပဌံတရားအားထုတ်လာတဲ့ခါမှာဒီအတိအမြင်ကတမျိုးလေးနဲ့ရင်းကျက်လာတဲ့အတွက်ကြောင့်သူ့မှာရွေးချယ်နိုင်တဲ့စွမ်းအားပိုကြီးလာတယ်နော်တပည့်တယောက်ဆိုအဲ့လိုပြောတယ် "तू ကနိုင်ငံခြားမှနေတော့ तू တို့မှာအင်တာနက်ကလောလောကူကူသုံးလို့ရတယ်ကွန်ပျူတာနဲ့အင်တာနက်တကဘာလုံးကိုဆက်ထားလို့ရတယ်ကြိုက်တဲ့ information ကြိုက်တဲ့ entertainment နော်ခလုတ်ကလေးသုံးလေးခုနှိပ်လိုက်ရုံနဲ့ချက်ချင်းရတယ်နော် तू ပြောတယ်အရင်တရားအမထုတ်ခင်တုန်းကဆိုရင်တဲ့ခလုတ်နှိမ့်လိုက်လို့ပေါ်လာသမျှကိုစိတ်ဝင်စားပြီးတော့အဲ့ဒါမဆုံးနိုင်တော့ဘူးနော်ပတ်စံလည်းအများကြီးကုန်တယ်အချိန်လည်းအများကြီးကုန်နေတယ်နော်အခုတော့တပည့်တော်ဖုံဖုံပြောသလိုပဲတရားကိုကျူးစားပြီးတော့အထုတ်ပါတယ်တဲ့နော်နိုင်ငံသားမှနေရင်လည်းအထုတ်တာနော်အထုတ်တော့တဲ့
တွေးတာမှန်သမျှအကုန်လုံးကိုမယူတော့ဘူးပဲနော်တခုခုမြင်ရရင်ကြည်နေရင်နဲ့နားထောင်နေတဲ့ကိုပဲဒီဟာရဲ့အခုကိုမြင်နေရကြားနေရတဲ့အကြောင်းအရာရဲ့တန်ဖိုးသူ့ရဲ့လေးနဲ့မှုအဲ့ဒါကိုသိချင်ဟုတ်ညာလေးနဲ့အကဲခံမိရသားဖြစ်နေတယ်နော်အကဲခံမိသားဖြစ်တော့တိတ်တန်ဖိုးမရှိဘူးတက်တက်အပြင်းပြေုံအပျော်တက်တက်ဆိုရင်တော့ခဏနဲ့ပဲအဲ့ဒါကိုပိတ်ပလိုက်တယ်ဆက်မလုပ်တော့ဘူးနော်အဲ့တော့အဲ့ဒီလိုမလုတ်တင်တာတွေကိုမလုတ်ပဲနဲ့လုတ်တင်တာတွေပို့ပြီးတော့လုတ်လာတဲ့ခါမှာကိုယ့်ကိုယ်ကိုလေးစားမှုချစ်ခင်မှုတိုးလာတယ် self respect တိုးလာတယ်နော်အဲ့တော့ကိုယ့်ကိုယ်ကို reject လုပ်တယ်ဆိုတာ self respect မရှိတာပဲနော်ငါဘာမှမသိဘူးငါဘာမှမတတ်ဘူးနော်အဲ့လိုကိုယ့်ရဲ့အဆိုးတွေကြီးပဲကိုယ်ရှာကြည့်နေတာဟုတ်တရားထုတ်လာတဲ့လူကဘာမှမလုတ်ဘာမှမတတ်တော့မှနော်သူ့စိတ်ထားလေးကြည်လင်အေးချမ်းနေတာနဲ့ကိုယ်ဘယ်သူကျင်းနှံ့မှုရသေးတယ်နော်တကမိုက်တယောက်ဆိုယောဂဖြစ်လို့ဘာမှမလုပ်နိုင်တော့ဘူး။ तू ဘာပြောလဲဆိုတော့ဒီလေဘင်းကအထက်နော်ကြီးကြီးလင်းလင်းရှိနေတော်ပြီတဲ့ကျန်တဲ့တကူလုံးဘာဖြစ်ဖြစ်တဲ့ तू တရားအထုလို့ရရင် तू ဘဝအတိတ်ပဲရှိသေးတယ် तू ကျင်တတ်ပါတယ်နော် तू ကြောင့်တော့အသေးစိတ်ပြောခြင်းမိမှအချင်းသိမရပါဘူးနော်အတိတ်ပဲကဘာလဲဆိုတော့ဒီတရားကိုထိထိမိမိကြိုးစားအထုလာတဲ့လူဟာလေဒီအလုပ်တစ်ခုနဲ့ကိုပဲကိုယ့်ကိုယ်ကိုလေးစားတယ်ကိုယ့်ကိုယ်ကိုချစ်တယ်ကိုယ့်ကိုယ်ကိုတန်ဖိုးထားတယ်ကိုယ့်ဘဝကိုကျင်တတ်နေတယ်ကိုယ့်ကိုယ်ကို reject မလုပ်ဘူးနော်ကိုကိုကိုအထင်မသေးဘူးဒီချက်ကအရေးကြီးဆုံးပဲ This happens too often so try and be your own friend ကိုကိုကိုမိတ်ဆွေကောင်းဖြစ်အောင်ကြိုးစားပါနော် Being alone does not mean being lonely for you still have yourself to be with နော် being alone နဲ့being lonely เนี่ยไม่ถูกเนาะ being alone ဆိုတာတကူတည်းဖြစ်နေတာအနားမှာဘာမှမရှိတာเนาะအဲ့တော့အနားမှာဘာမှမရှိတာအဖော်ပဲနေတာလို့ပြောလို့မရဘူးလားထင်စရာတော့ရှိတယ်เนาะမဖြစ်ဘူးတကယ်တရားကိုအားထုတ်နေတဲ့လူဟာအနားမှာဘာမှမရှိနေပြီမဲ့အဖော်မဲ့လို့အားငယ်နေတဲ့သဘောမျိုးเนาะအဖော်ရှာနေတဲ့သဘောမျိုးမရှိဘူးเนาะ being lonely ဆိုတာအဖော်မဲ့လို့အားငယ်နေတာအဖို့ရှာနေတာအဖို့ကိုလိုချင်နေတာကိုယ့်ကိုတရားထုတ်ပေါ်နေတဲ့လူဟာအဖို့ကိုမရှာဘူးအပြစ်မှမရှာဘူးနော်အဖို့မရှိပါလားဆိုပြီးတော့အားမငယ်ဘူးမကြောက်ဘူးနော်သူ့ဟာသူတရားထုတ်ပြီးတော့ပဲသူ့ဟာသူကျင်နေတယ်သူ့စိတ်ကသူ့အဖို့သူ့တတိကသူ့အဖို့တတိပဋ္ဌာန်ကအဖို့ဖြစ်နေတယ်နော်အဲ့တော့ဒီတတိပဋ္ဌာန်အဖို့ကိုတတိချာချာအဖို့ကောင်းဖြစ်လာအောင်နော်ကိုယ်နဲ့အမြဲတမ်းနေတဲ့အဖို့ဖြစ်လာအောင်ကြိုးစားတကယ်တော့ ultimately we are lonely เนาะ ultimately we are each of us are lonely ဘာလို့လဲဆိုတော့နောက်ဆုံးအချိန်မှာအနားမှာပဲဖော်ရှိမလဲဘယ်သူဖော်ရှိမလဲเนาะအနားမှာလူရှိပေမဲ့အဖော်မဖြစ်တော့ဘူးအဲ့တော့နောက်ဆုံးအချိန်မှာသတိပဋ္ဌာန်အဖော်နဲ့ပဲလက်တွဲပြီးတော့ဘဝတန်ရာခီးကိုတွားရမှာပါနော်ဟိုဘက်ဘွားကိုသွားရတယ်ဆိုပါတော့ဗောနော်ဒါပြောရပြောစင်ပြောရမယ်ဆိုရင်တေဂာနီးမှာဘသူ့ကိုဖော်လုပ်မလဲတေဂာနီးမပြောနဲ့တော့ဒီဘုံဘုံဟိုတလောကပြီးခဲ့တဲ့နှစ်လလောက်ကျော်လောက်ကတော်တော်ကိုအကြီးကျယ်ကိုနေမကောင်းဖြစ်လိုက်တာနော်တသက်လုံးအဲ့တလောက်ပြင်းပြင်းထန်ထန်နေမကောင်းဖြစ်တာဒီတစ်ခါပဲအရင်တုန်းကဖြစ်ဖို့ပဲမဲ့ဘယ်လောက်မဆိုးနော်ဘယ်လောက်ထိအောင်အားနေသွားလဲဆိုရင်မျက်စိဖွင့်လို့မရတော့နော်စကားတခုံးပြောဖို့ကိုတော်တော်ကိုပင်ပန်းတယ်ခန္ဓာကိုယ်မှာအသေးတွေကလည်းရောင်အစာရင်ရောင်ဘေးလုံးကလည်းရောင်အစုတ်ထက်မှလည်းပဲနည်းနည်းရောင်နေလို့ထင်တယ်နော်ကြက်နေတယ်အသက်ရှူရတာသိကြက်တယ်အကျိတ်တွေရောင်နေတာလည်းဘင်းကြီးကိုဖုထွက်နေတာနော်ခေါင်းအမတန်ကြိုက်တယ်နားကြိုက်တယ်ခေါင်းမူတယ်ပြုတ်ချင်းအန်ချင်းနေတယ်လုံးဝမထနိုင်တော့ဘူးအဲ့ရမှာအိတ်နေရပြီနော်ပိန်သွားတာလည်းပဲအသားနဲ့အစီလုံးဝမရှိတော့ဘူးနော်ပျော့ချွဲချွဲနဲ့အယိုးနဲ့အရည်လောက်ရှိတော့တာနော်ဗစက်ထဲကိုရေကိုဇွန်းနဲ့ထည့်ပေးရတော့တာဂလူးကို့စ်အရည်ကိုဇွန်းနဲ့ထည့်ရတယ်ထပြီးတော့ထိုင်ပြီးတော့မတော့နိုင်ဘူးထလိုက်ရင်ထူပေးလို့ထရင်တော့မှထိုင်မိတာနဲ့တပြင်းနဲ့မောတာကိုမခံနိုင်ဘူးနော်သွေးအားကအမတန်နေသွားတာဟီမိုဂလိုဘင်က 60% ကျော်ကျော်လောက်ပဲရှိတယ်တခါလေးပြောခြင်းပဲမဲ့ဘာမှပြောလို့မရဘူးနော်ဘယ်လောက်ထိအောင်တခါလေးပင်ပန်းလဲဆိုရင်ခိုးဘက်တစ်ပြက်စောင်းကျင်တာပြောင်းကျင်တာတို့တော့မှပြောရမှာပင်ပန်းတယ်မပြောဖြစ်ဘူးနော်အဲ့ဒီအချိန်မှာဘယ်သူ့အဖော်လုံးမလဲအနားမှာတော့ထိုင်နေတဲ့လူတွေတော့ရှိပါလေသူတို့အဖော်မဖြစ်ပါဘူးနော်ပြုစုတော့ပြုစုပေးပေမဲ့ကိုယ်ခံစားနေရတာသူတို့တကယ်မသိနိုင်ဘူး
Adik kah mana dia aku betul dia ceri ini piang semua ada. Karena aku nanti rau leh dekali tiri dekali makan ni lo, emudan nari, emudan kaiti. Adik kah cuma, akhir dia ama masih semua mana ni boleh. Wujud nak kah bro, elu mian lah, jep bau mian so. Emudan lom lipi me, emudan si sini me. Tapi me dia ni sih mah bro ni lo, si ni sini bau. Enak jom lepas dia aku bo biro. เนี่ยแต่เด้อเนาะนี่กูมาเป็นหน้าตัวแล้วไปเสิมมามนาเอานี่สุดาทีลูกเนี่ยมาอูเปียวดาสุดาโกงๆหน้าเลยเออจู่ๆติ๋นๆไอ้นี่ตะดิปะทันเตียวโกยะโกเนี่ยมากว่าตั้วเลยอ่ะอเมียนั้นป่าเด้ไม่สวยกองเพียงเล่จิ๋นบ่รู้สึกปิ๊ดท่องท่าบาอดิก็อัตถะตะคักก็ပြောจินน่ะด่าเว้ยเนาะเบ้เด้เบ้เยยောက်นี่ยောက်นี่ลุ้งนี่บากูก็ซะลุ้งแล้วไม่จ๋าได้บ่าวเนาะลุ้งๆยะได้ดิ ทีนี้တော့အချိန်တလောက်ပဲရတယ်လို့ထင်တယ်เนาะအဲ့တော့လူရင်းပြောကျင်တာကတော့ကိုကိုကိုအဖော်ကောင်းဖြစ်အောင်လုပ်ပါเนาะတတိပဋ္ဌာန်တရားကိုကိုနဲ့မကွာအမြဲတမ်းပါတဲ့အဖော်ကောင်းဖြစ်အောင်လုပ်ပါတခြားအဖော်ကတော့အဖော်ကောင်းကအခအားလျော်စွာရတဲ့နေခါမှာတော့ရမယ်အဖော်ကောင်းမိတ်ဆွေကောင်းကိုလူချင်းကိုကိုတိုင်ကလည်းပဲအဖော်ကောင်းမိတ်ဆွေကောင်းပီတာအောင်နေလိုက်ပါเนาะအဲ့တော့လောက်ပါ